திடீர்னு ஒரு நெட்டாவும் நெட்டாவே ဒီမှာလာကုန်နေရဲ့ပေါ့ဗျာဟုတ်တယ်ရပေါ့နော်ဟုတ်တယ်အဲဒါကျွေးဒီနေ့လာပြီးတော့တကယ်ဆက်ရတာဟောဘူးကျွေးရဲ့တွေ့ချစ်သူဆိုရပေါ်ရတော့တကယ်အစဲမှာပွဲပဲလို့ပြောရမလို့ဖြစ်လာတယ်ဗျာနော်အဲ့လိုဆိုရင်တော့တကယ်စိတ်ပါလက်ပါနဲ့ခင်ဗျာလောက်တက်လောက်လာလို့ပဲနော်အဲကျုပ်ကပြေ ကျန်လွယ်လွယ်ပြောလိုက်တော့ဝင်လာတော့ကျုပ်တို့ဝင်ဆိုင်ချင်တယ်ဟုတ်တော့အဲကော်ဖီပြင်လဲဆိုင်ချင်တယ်ကျုပ်ပြောတယ်နော်ရှင်းတော့ကားအဲရှင်းတော့ဇာတိပဲလဲဆိုင်ချင်တယ်ဆိုပြီးမရရောက်ခင်ဗျာလဲရှာနေတာတော်တယ်ဗျာတော်ပြီပြီတော့ဥပ္ပါဒ်ဟုတ်လားအားအားရတော့တကယ်ကိုကျူတာဘယ်လိုပဲကနေလဲခင်ဗျာအများကြီးကုန်ပါတော့ဟုတ်ရပြီတော့ကျုပ်ရဲ့အားကိုနားနေတာပါဗျာဟုတ်ပြီ ပြားလေးပဲအဲလေမောပြားလေမောလားဟုတ်လားမှန်ပါတယ်ဂျပန်လေမောဂျပန်လေမောဂျပန်လေမောဆိုတာကနှစ်ပြန်ပါသေးတယ်ဗျာနော်အုတ်ချုံမွေးအုတ်ချုံမွေးဆိုတာလဲကျိုးရဲ့တကယ်ကိုစိုက်ချင်လိုက်တာဗျာဒါပေမဲ့လို့လဲတစ်ခါမှပြန်နေမဟာဘူးအုတ်ချုံမွေးစိုက်ချင်စိုက်ချင်တယ်လို့ပေါ့ဗျာဒါပြီးလို့စိုက်ချင်တာလို့ဆိုတော့အုတ်ချုံမွေးကသားရတဲ့အလေးထားရှိတယ်ဗျာဒီပကိုးတော့ပေါ့နော် အဲ့တော့မှပြီးတော့အာ၃နှစ်ထဲနှစ်တောင်ပြီးတယ်ဆိုတော့အလုံးကိုစိုက်နေတာပဲပေါ့ဟုတ်တော့တကယ်ကြတော့၃နှစ်နဲ့လည်းပြီးချင်မှတော့ဒီမှာပေါ့ဗျာပြီးတော့အဲ့ဒီပြီးတဲ့အချိန်ကြီးလဲကျုပ်ကတော့ရှိချင်မှရှိတော့မှာပေါ့တော့ဘာလို့လဲတော့အခု၈၀နဲ့၄နှစ်ဖြစ်ပြီလို့ဆိုတဲ့အခါကျတော့အာ၃နှစ်ဆိုရှင်နောက်ထပ်80ခွန်နှစ်တောင်ပေါ့တော့ ရှိတဲ့ပုံနဲ့တရားလည်းနေကြပါနေမှာပေါ့နော်ပြီးတော့၃နှစ်နဲ့မှလည်းပြီးကြပါပြီးမှဆိုတဲ့အခါကျတော့အဲ၈၀နှစ်လည်းပြီးကြပါပြီးအောင်ပါပေါ့နော်အဲလိုဖြစ်တဲ့အတွက်ဘာလို့ဖြစ်နေနေလေးအပင်လေးရှိနေတာတော့ကတော့တော်တော်ကိုဟာတော့ကြာကြာကောင်းပါတယ်ဥက္ကနာတနင်္ဂနွေခန့်ချင်ရပြဖနာချင်ပါအရင်ချမ်းပိုင်ရှင်ကနေပြီးတော့ဒီအုတ်ချုပ်ဝေးဝေးနေဆိုင်တာဗျာဒီလိုပဲ အဲ့ကိုစေတော့လည်းရှိရပြီတင်လာမှာရေဝဲပဲရပါတယ်ပေါ့ဗျာ။ဒါတော့ကြမ်းရတဲ့ဆိုင်တာဗျာ။ဆက်ပြီးမဲ့နောက်တော့အဲ့ဒီချမ်ပိုင်နဲ့တူတာ။အဲ့ဒီအရှိပိုင်းကိုခွဲပြီးရောင်းလိုက်နဲ့တူရပြီ။ဒီအဲ့ဒီအရှိပိုင်းချမ်းရကျပါလေဗျ။ဒါကြောင့်အဲ့ဒီအရှိပိုင်းချမ်းရရေတွေလည်းမရှိဘူးဗျာ။အဲ့လိုမျိုးလိုဖြစ်တဲ့အတွက် အဲ့ဒီအုံးဝင်လည်းရှိတော့ရှိသေးတယ်ရှိသေးမှတိတ်လန်းလန်းဆက်တတ်နေဖြစ်ဖြစ်ထွက်တော့ရင်လည်းခုလာဘောတော့အဲကျုပ်ကတော့အဲ့ဒီ site တူကိုပြောသေးတယ်အဲ့ဒီချက်ရှင်ပေါ့နော်နောက်ပိုင်းကအမိုးချွတ်ချွတ်ကြီးနဲ့အခေရဖျားကြောင်းကြီးလို့ဘိုးနဲ့အဲပိုင်ရှင်ပေါ့နော်ပြည်ပြန်အများကြီးဝေးဆိုင်တော့ကျုပ်တို့တော့ဝေးချွတ်ဝေးတော့တားရပြီလို့လားဒါကျုပ်ကတော့အောက်မေ့တော့မယ်လို့အခေရတော့
အဲပါစစ်နေဟုတ်ချုပ်မလဲခင်ဗျာဆိုင်လည်းဟုတ်ချုပ်ဝဲဝင်နေဆိုခုတမှာတော့အတွေ့ဘလောက်တော့ပြရမလဲမသိဘူးနော်တောင်းကဲတောင်းဆိုတော်လေးတာတော့ကျုပ်ရဲ့၃လောက်တော့ပြရမလားလို့သိခဲ့အောင်မေးတာနော်အဲလိုပါပါစစ်နေနေခင်ဗျာဒီကြောင်းဒီလိုပင်နေလာပြီးတော့စိုက်နိုင်တာတော့ကကျုပ်ရဲ့ခုံပြုလို့မထုံးဘူးဗျာနော်အဲဘာဖြစ်လို့လဲဆိုတော့ဒီပင်နေကเอไวเดต้าเนี่ยสะเลเนี่ยเป็นเอจิเว้ยครับเนาะแม้มาเป็นสะเลเอไวเดต้ามามาใช้เลยได้เป็นถูกต้องล่ะเนาะคุณน่ะบอกแล้วแม้เป็นโนเชซอกาเป็นสราတော့จ้าတော့จ้าปูเนี่ยมาเมียวတော့ရှိတယ်มาရှိပါချက်တော့เชซอการิเป็นนี่ตะเรซีมามาရှိတာครับเนาะชิมอรุบารุบ่เนาะเอลุริมามาရှိတာဆိုတဲ့အကြောပြောလေချေစောသားကြီးကလည်းအိုးတန်တာလည်းတိတ်မဟုတ်ဘူးလေချေစောသားဆိုအချင်းနေဆိုရတဲ့ခါတော့ဘလူးမကတယုတ်တရားတယုတ်တရားထိုက်ကြတယ်ကိုရှိဦးပြန်တော့ရှင်းခါကထောပင်ကို62ခုနဲ့ကပဲထောပွဲ62ခုနဲ့ကကျုံငယ်ကတောင်ကြီးကိုရောက်တော့အဲထောပတီးကိုစားတယ်ထောပတီးကမွားနှုတ်တော့နှုတ်စီလေးနဲ့သူကရောပြီးတော့ကြားလဲနည်းနည်းပါပါဗျာရောက်ခေါက်ပြီးတော့စ
ားလိုက်တဲ့အခါကျတော့မလီကောင်းလိုက်တာဟာလို့ဒါပါဒီများပါလေပေါ့နော်အဲသူတို့ပြောတဲ့ထောပါကြီးတဲ့အဲ့တော့စားစားစုံစားတဲ့ရလာတဲ့မှာတော့မမျော်လင့်တာကြောင့်လားမကြည့်ဘူးတိတ်ကိုရတာရှိတာလို့သိမိတယ်ဗျာနော်အခုကြတော့လည်းပဲထောပါတီတော့ပေါ်လာပြီပေါ့ဗျာနော်အဲ့တော့အဲ့ထောပါတီကိုအဲ့လိုပဲဒါတောင်ကြီးမှာမှာဆိုင်လို့ရတယ်တဲ့ရောက်ရှိမှလည်းမရဘူးလေအောင်မှလည်းမရဘူးလေအဲဒီလိုပါဗျာနော်ဘယ်လောက်နေလည်းမရဘူးတဲ့အဲသူကတော့တော့ကိုအေးကြိုက်တာတဲ့ဒါကြောင့်မလို့မရဘူးတဲ့ဟောအခုကြတော့မဟုတ်တော့ဘူးနော်အတော်တော့ကိုဒါဆိုင်လို့ရနေပြီလို့ပြောကြလို့အောင်ပန်းတို့ပါတော့သူအောင်ပန်းရဲ့သဝနာတို့ပါတော့ဒီမရဲဆိုလို့ရှိရင်ဒါထောပါတိကြီးပြေဆိုင်နေကြတာဗျာတော့အဲ့လိုဆိုတော့ရှေးခါကလုံးချမရှိရလို့မလုံးချင်ဘူးဗျာတော့ခုကျတို့ဒီနာစီဆိုရင်လည်းပဲထောပင်နည်းနည်းတော့ရောက်လာပြီပေါ့နော်ထောပါတိချမ်းဆိုတော့တချမ်းတွေ့ရဲ့မေကလောကမတည်ဘူးရှိပြီပြန်လေးရတာတခြားလောက်ပဲရှိသေးတာပေါ့ဗျာအဲတခြားလုံးကစိုက်ထားတာတွေ့ရတာအဲအဲ့ဒီလိုမျိုးလို့စိုက်တယ်လို့ဒီမမလေးပဲဆိုလဲဒီပြစားရဲ့ဒီတောင်ဝဲအပိုင်းဆိုတော့တပင်းမရှိတဲ့ပုံမပေါ့ဘူးဗျာနော်မမလေးပဲလည်းမရှိဘူးလက်ဖက်ပင်လည်းတပင်းမရှိပဲဟုတ်ရှိဘူးဗျာနော်ကော်ဖီပင်တောင်လည်းကျုပ်ရဲ့တပင်းမရှိပဲဟုတ်ရှိဘူးဗျာနော်တကယ်တည်းဆိုရင်ဒီနေရာတွေဟာကော်ဖီဆိုင်လို့ဖြစ်သလားဟုတ်တော့လက်ဖက်ဆိုင်လို့ဖြစ်သလားဆိုတာဟိုဘသူကလည်းပဲစမ်းတက်ကြည့်ကိုစိတ်ကူမရဘူးတောင်ရစပါးကလေးဆိုင်လိုက်ဟုတ်နော်အပြောင်းဖူးကလေးဆိုင်လိုက်ဟုတ်နော်အဲ့ဒီလိုနဲ့သူလည်းပဲနေခဲ့ကြတာနဲ့တူတယ်ဗျဒီစိုးဘောအိုင်တို့ဘာလို့ဆရာရတကယ်ကိုအစားတော့ညနဲ့လူတွေရဲ့နေရာပဲဗျနော်ကိုယ်နောက်ကရုပ်ကြားတို့ဒီရက်လက်ပန်ကုန်းတို့ပေါ့ဗျာနော်အဲကျုပ်လဲအဲဘယ်နှခုနှစ်လောက်ဖြစ်မလဲကျုပ်တဲ့30မနစ်လောက်စီရဖြစ်ပဲဒီကနေ့လာပြီးဒီကလာတော်ကြောင်းလေးနေဘူးတာဟုတ်ဗျာနော်တွေရဒီမင်းကုန်းမှာပူလာတယ်ဆိုပြီးအဲဒီဘက်ကလာတဲ့လူလေးတွေနဲ့တွေ့တာဟုတ်ဗျာတွေ့တော့အဲဒီဒီနေ့ဒီမှာတော်ရမတဲရီမရှိဘူးလားလို့ပြောမေးရရှိပါတယ်တဲ့သူအဲ့ဒီတဲရီကိုတနွေလောက်ကိုတောင်းပြီးတော့နေရမရတော့ဘူးလားလို့ပြောမေးအရပါတယ်တဲ့ဒီအဲ့လိုကြီးလာခဲ့ဦးမယ်နော်လို့ပြစားလူတွေပေါ့ဗျာသူကမင်းကလူကိုလာပြီးတော့ထမင်းကြွေးချတာဗျာအဲ့ကျုပ်တို့ဒီနယ်လည်းပြီးရတာဖြစ်တဲ့အတွက်ကျုပ်တို့လည်းပြီးရတာဖြစ်တဲ့အတွက်အဲ့ဒီအကြောင်းအရာလေးတွေသူတို့လည်းဆွေးနွေးကြည့်တော့ဒါနဲ့ကျုပ်လည်းဒီလိုလာနေတာပေါ့နော်ဒါနေတော့ဒီရလေးတွေလည်းယုံကြလည်းမရောက်ပါဘူးဒီရဆုံးမောင်လည်းမရောက်ပါဘူးတွားလေခြင်းနဲ့စိတ်တော်မပေါ့ဘူးလက်ပံကုန်းတော့ရောက်ပါတယ်လက်ပံကုန်းကလည်းတကယ်ကိုအိမ်ကလေးတွေလည်းစုစုပြပြကလေးတွေနဲ့လူလေးတွေလည်းပဲတကယ်ကိုချင်းချင်းရဲရဲလေးပါဗျာအတိညာဉ်အနေနဲ့လည်းပဲဘာမှမရှိကြဘူးပေါ့နော်ဟောခုကြတော့တခါလေတိုးတက်လာလိုက်တာတော့ဘယ်တခါရေယုံကြတို့တခါရေဒီနာသုံးအောင်အဲ့လိုဆိုလို့ရှိရင်မလေးမြို့ကြပါပဲနော်သူတို့လည်းပဲသူတို့ရွာထဲမှာမဘီးရဲ့ခုံလေးလည်းရှိတယ်ဗျာတိုက်ဒေတာတွေနဲ့အဲသူတို့လည်းပဲနေနေကြပြီပေါ့နော်တကယ်ကိုသူတို့ရဲ့အိမ်ယာဆောက်ထားဖို့ကလေးတွေအနေထားတောင်းမှာဟိုမှမြို့ပြတွေလို့ဖြစ်နေပြီဟာလို့ဒီလိုသိပြီလေဗျာတော့ကဲအဲ့ဒါသာလားလို့ပြီးတော့သုံးအောင်လာတဲ့လာဆိုရှေးကကလုံးဝလမ်းကြမ်းကျူချာတဲ့လွားတယ်လို့ပေါ့ဗျာဒီနေ့လောက်သွားတယ်လို့လို့ပဲဘာလို့ပြောတာဒီပြစ်စားတဲ့ပုံကအဲအခုကြတော့တတရလာကြီးပေါ့ပြီးတော့နေနေပြီဆိုတော့တတော်ကိုတိုးတက်သွားပြီလို့ပြောပါမော်ဆောင်အဲဒီလိုသာတိုးတက်တာတော့ခုနကပြောခဲ့တဲ့ဒီဘမန်းဘမန်းပဲဆိုတာရှိဘူးနော်အဲဘမန်းပဲဆိုတာမရှိတယ်လို့လက်ဖက်ပင်လည်းမရှိဘူးကော်ဖီကော်ဖီလည်းမရှိဘူးအဲလက်ဖက်ပင်ဖြည့်ရမယ်ကျုပ်စိတ်ထဲမှာထင်တာပေါ့နော်ကော်ဖီလည်းဖြည့်ရမယ်ဘာဖြစ်လို့လဲဆိုရင်တော့ဒီဆရာလေးတို့နေခဲ့တယ်ဟုတ်မလဲဟုတ်မလဲရာဒီဦးတို့ဟာအေးလာတာမှမဟုတ်တာပဲဗျာနော်အဲသူတို့ဒီမှာလက်ဖက်ကိနေရှိတယ်ဗျာကော်ရလက်ဖက်တို့ပါတယ်နောက်တစ်ခါမောင်ခန်းလက်ဖက်တို့ပေါ့ဗျာသူတို့နေတဲ့ဒုတိယကွာချစ်ဖြစ်တဲ့အချိန်မှာဒီဘက်ကရှမ်းမြောက်က
လက်ဖက်တွေရှမ်းတောင်ကလက်ဖက်တွေဆိုအကျိုးကြည့်မလာနိုင်ဘူးလေလက်ဖက်ကြောင့်လက်မလာနိုင်ဘူးလက်ဖက်လက်မလာနိုင်ဘူးအဲ့တော့ဘာဖြစ်လို့ဆိုတော့အဲ့ကိုရတို့မောက်ခန်းတို့ကလက်ဖက်တွေကိုပဲလက်ဖက်ချောက်တွေတို့ကဒါတော့ဟိုဖြူးပြေးပြေးလာနိုင်တာမဟုတ်ဘူးနဘူးရတီတော်မှတခါလဲအမှုတွေခုပြီးတော့လက်ဖက်လိုတိတ်ပြီးတော့ပေါ့ဗျာလက်ဖက်အစားပေါ့ရတော့ဘူးလည်းဖန်လည်းတူခဲ့ကြတော့အဲ့အဲ့လိုမျိုးလိုသားကြရဲလူစားကြဘူးရပေါ့နော်အဲ့တော့သူလိုရတော့ဥပနာအဲ့ဒီဟိုမလေးအောက်ပဲပြောကြပါဆိုဒီကနေ့တာလာတိုင်းတက်ပါမယ်ဆိုရင်ဝန်တူပေါ့ဗျာနော်အဲဝန်တူရဲ့အနောက်နောက်ပိုင်းလောက်ရှိရောက်ချောက်တဲ့ခါကျတော့မယ်လက်ဖက်ပြည်ကြီးတွေရှိတာလေဗျာအဲ့မှာဝန်တူရဲ့အနောက်ဘက်ကမင်းတော့ဟုတ်ကဲ့အဲ့ဒီတောင်ကအဲကျိုးရောက်တဲ့နေရာရဲ့အရှိတ်ကဖြစ်နေတော့အဲ့ဒီအရှိတ်ပါတဲ့လက်ဖက်ပညာကြောက်ကြီးရှိတယ်လက်ဖက်ပညာအတော့ကိုယ်တိုင်ကွာပေါ့ဗျာနော်ကဲအဲ့လိုရှိတယ်လို့ဆိုတော့ဒီကလည်းခင်ဗျားတို့အဲ့ဒီဝန်တို့လည်းပဲလက်ဖက်6ထပ်လာမတည်တော့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့ဒီတောင်ရဲ့အနောက်ဘက်ကခုနကလေးဘူးနဲ့သွားတဲ့လမ်းပေါ့နော်အဲဘူးမြစ်ပြီးပေါ့နော်အဲ့ဒီကနေလမ်းလျှောက်သွားတဲ့အခါကျအဲ့ဒီကလည်းလက်ဖက်လျှောက်တယ်ဗျာခါရဲထွက်တာပဲဆိုလို့လဲအဲ့လိုဆိုတော့ဟောလို့လက်ဖက်ကလည်းဆက်ပါဒီနေရာလဲဖြစ်မှာပဲလို့ဟောကြုံမြင်တာပေါ့ဗျာနော်စိတ်ဆမရှိလို့သာမထိုက်ကြတာပေါ့နော်အဲ့တော့ဟောဒီနေရာကြီးရာလို့သိမကြခင်အတွင်းမှာကြီးခန်းသွားတော့ပါလို့အကြုံမြင်မိတယ်ဗျာဒီလားကြီးခန်းသွားတော့မှဆိုတာဝန်ချန်နေချန်နေဝေကြတာနော်အဲချန်နေချန်နေဝေကြတာအခုကျတော့ချောင်းမွေးချင်ရတော့ဘူးလေဒီလားဘာလို့လို့ဆိုတော့ရေပြက်ပြက်ကုန်တယ်သူ့လူကြောင့်လည်းရေပြက်ပါပဲဗျဒီခမ်းပါလေအဲလို့ဆိုတော့တိတ်တိတ်နေလဲတိတ်မရှိတော့ဘူးသူကရေကိုမြည်ကြီးတဲ့ရေကိုနှုတ်ယူတဲ့ချန်တရားလဲတခြားလည်းမဟုတ်သေးကြလည်းမဟုတ်ချန်နေချန်နေဖြစ်နေပြီဆိုတဲ့အခါကျတော့ရေကတဖြည်းတဖြည်းနဲ့ရောက်တဲ့ရေလည်းကုန်တာပေါ့ဗျာတော့ဘိုးဘွားကြားတဲ့ကြီးရလည်းပဲတော့မှမရှိတော့ဘူးဆိုတဲ့ကြာဘိုးဘွားလည်းရွာနေမှာပေါ့ရွာနေတော့မြည်ကြီးတယ်လည်းပဲအဲဘိုးဘွားကြားတဲ့ကြီးရလည်းအဝေးနေမှာဟောဒါလို့ဆိုတော့အောက်ကထုတ်တာဗျာဝင်လာနေစင်တော့ကြီးခတ်မှာလို့ဟိုအောက်ကခြံနေသလိုရှိရဲ့ဟိုပြီးတော့ကိုရေမရသေးဗျာဟောရွာနာလာပြီးရေတွေတူပြီးတိုက်ရှိကြီးနဲ့တခါလဲပို့ရဲဗျာကြည့်ပါတော့အဲလိုဆိုတဲ့အခါကျတော့ဟောဒီဒေတာလည်းကြီးခန်းတော့မှာလို့ဒေတာမိဆိုရင်ချန်တာဘူးကလည်းပဲအခုတည်းဖြစ်တော့ဖြစ်ဘာမှရှိမှာမဟုတ်တော့အဲလိုပြောပါဗျာနော်အဲအဲ့လိုပဲဒါအခုတော့ရည်ရည်ရသေးတာဆိုတော့ဒီဆက်ကြွေးတွေလည်းစိုက်နေကြတာပေါ့ဗျာတက်ကပေါက်တေးတို့ဖားတွေတို့ပေါ့တော့ဒီကြီးပါပဲအဲနောက်ဝင်းမြွေတွေလည်းပဲလောက်ကြမယ်ဘူးရှိပါတယ်ဝက်ပွေးဝင်ပါဖွေးဝဲပေါ့မလေးမလို့ယူရလည်းပဲကြက်ပဲမွေးမလို့ဝတ်ကဲမွေးပြီးကြည့်ပြေးပြောင်းတော့ရအောင်အဲ့တော့တိတ်တိတ်ကလည်းပဲတက်ရှိတတ်တော်ပဲအဲ့လိုပဲအကောင်ပလောင်တွေကလည်းတက်ရှိတတ်တော်ရည်ဆိုတဲ့အခါကျတော့ရည်နဲ့ကတော့กินလို့ကိုမရဘူးပေါ့နော်ရည်သာတကယ်လို့ထားသွားရင်ရပါမဟုတ်ဘူးဘာလို့ဖြစ်နေနေအပေါ်ရာကတိတ်တိတ်ဖြစ်တယ်လက်ဖက်ပင်တို့ဟုတ်နော်သမန်းပင်တို့ဆိုတဲ့ဟာတွေကတော့ပေါ်ရမိုးလောက်နဲ့ဖြစ်ပေပုံရှိပါလေဗျ။အဲလိုဆိုတာကတော့ဒါစမ်းကြည့်ရပါပဲလို့စိတ်ထဲမှာဖြစ်တာပေါ့ဗျ။အိမ်မက်ကြီးလိုကလေးတော့ဖြစ်တာပါ။ဦးကျော်ကြီးနဲ့တွေ့တဲ့အခါကျတော့ဟာဦးကျော်ကြီးကတော့တိပိစိုက်ထားတဲ့သူတိပိစိုက်ကိုလည်းပါဒနာအပြည့်ရှိတဲ့သူတိပိချစ်သူလို့တော့ပြောတာ။အဲသူပြောကြည့်ပါပဲဆိုပြီးတော့ဦးကျော်ကြီးညွတ်တာစိုက်ခြင်းလေလို့ဒါတကောပြောလိုက်တာပါဗျာတော့အားရပဲဆိုက်သေးတယ်ဆိုသူပြောတယ်ဗျာဆိုက်သေးတယ်ဆိုလေအဲ့လိုပဲဗျက်နဲ့ပြောတာကလေးလောက်တယ်မဟုတ်ပဲနဲ့သိပ္ပယမရသေးဘူးဒီလာပြီးမြေတူးနေဗျာနေချင်နေပါလေဟုတ်တော့အဲသူ့ရဲ့လူကိုခေါ်လာပြီးတော့ပေါ့တော့အခုကလေးနှစ်ယောက်လည်းတခါထပ်ခေါ်လာပြီးကြတာဟုတ်ဆိုက်ကုန်ကြတော့အဲ့တော့သူကြောရေးဒါတကယ်ကိုခရရဲ့လုံလောက်ကြည့်ရမယ်သိကြတဲ့အရာလည်းချီးကျူးပါတယ်လို့သူတို့ပြောရမှာနော်သူတို့ရဲ့ပြီးစပွန်ကမ္ဘာမှာဗုဒ္ဓဘာသာတွေကလည်းပဲခမည်းရဲ့ဆက်ပြိုးတဲ့ဟာတွေကတကယ်ကိုဖြစ်ထိုးပြီးတော့လာမယ်ဆိုရင်တော့သူတို့ကတော့ဝါသာဆုံးဖြစ်နေပြန်နော်အဲကိုယူလို့လည်းဖြစ်နေတယ်လို့သူပြောရမှာနော်
ကာတရားဓမ္မဘောဟောကေမိဖြစ်ဆွေဖြစ်ဒါပြောလိုက်တဲ့အိဟုတ်ပြီဒါအဲကလေးတွေလည်းပဲဘုရားတရားနာကြပြတော့ဦးကျော်ရေးနေပြီးတော့အဲဘုရားတရားနာပြီးရှင်တာလည်းပါမယ်ထင်တယ်ဗျခေါ်လာတယ်လေအဲ့တော့သူကလည်းပဲတရားနာပြီးရှင်ပါတယ်အဲဘုရားကတော့ပက္ခကပက္ခကတော့ဟုတ်တယ်ပက္ခညာဝဟုတ်တယ်ပက္ခညာဝပိသလူလေးတို့တောင်ဟူကနာချံတစ်ချက်ပါအဆောင်ဖြစ်နေနေတာတွေ့တယ်ပဲအဲတူရတော့ပကညာဝလို့လာပြောတာပုခံရဲ့တောင်းဝနာကအဲနဲ့ခလာလာပါတယ်အဲဒီအရလို့ပြောတယ်သူရဲ့အိတ်ခါရောက်ကြတော့ကာပေါင်းနဲ့သူဟောစရာကားတွေလည်းပဲခုခေတ်ကတော့လက်ကြီးမတော်ကြတော့ဘောသူကလည်းမရှိဘူးဖြစ်ပေါင်းစရာမရှိနေဘူးတဲ့သူကလည်းဒီမှာလာပြီးတခါလာခြံလုံးတမားဖြစ်နေနေတာတဲ့တလာကိုလောက်တသိန်းခွဲလာရရဲ့တဲ့အဲ့ဘယ်ဆန်နေစီရဲ့သူတို့ချက်ချင်းကပြီးတယ်တဲ့ချက်ချင်းကလည်းပဲရှိရချက်ချင်းမဟုတ်ဘူးတိတ်ကလေးတိတ်ကြီးကိုပဲမကြသေးခင်မှာလက်ပြောင်းလက်ဆွဲနဲ့ဝယ်လိုက်တာဟိုဩသာပိသားစုချက်ချွေးဟာပေါ့နော်သူတို့ချက်ရောက်ပြီဆိုပြီးတော့လေသူချက်လေးဖြင့်သုံးတင်ပြီးတော့ဆန်ရှင်းထားလိုက်တာလေးကလှပပြီးတော့နေနေတယ်လှပနေလို့မပြီးသေးဘူးယားချက်ရောက်ပြီလို့ဖြစ်သွားပြီလားအဲဆောက်ဦးလေးလဲဆောက်လိုက်တာဗျအဲ့ဒီဆောက်ဦးလေးသူတို့နေမဖြစ်နေဒါတဲ့ခါအေးဖေးနဲ့နေမနဲ့တူးရဲလို့အောင်မရအဲ့ဒီမှာပဲခြံရောက်မီဆိုဆောက်လို့အကြီးကြီးကတ်တော့တာဗျတော့အဲတူးရဲခြံရောက်မီအနိုင်ဖြစ်ဖြစ်လာတယ်လို့ပြောကြဆိုပါတော့အဲအဲ့ဒီမှာအဲပကကအဲလူများလေးနေရောက်ပါပဲသူတို့ကတော့ပြေပါလိုက်တာဒီမိတော့မပါအောင်မရပြသေးတာလားပါလားမသိပါဘူးတော့အဲ့တော့အာသူတို့စိုက်ပြူထားတာလေးတွေမလေးဆက်လက်ပါပါဗျာသူတို့စိုက်ပြူထားတာလေးတွေကလည်းပဲအာတင်မောဝင်နေလဲရှိတာပဲခန်းကျင်ပဲနေလဲရှိတာပဲခန်းကျင်ဆိုရင်လေအဲ့တပြီးတော့ခပ်ပြုတ်နေအောင်ကိုတီးတယ်ရောကတေးတော့ကရှိရောဗျာနင်းကြထားတာကိုနင်းခါရိုက်တယ်ဆိုတော့လေအဲ့ဒါနဲ့ခန်းကျင်ဝင်နေရတော့ပြီးကုန်တော့ပါလို့သူတို့အောင်းမေးတယ်သူကပင်နေပန်းပင်လဲစိုက်တာပဲပြောင်းဖူးပင်လဲစိုက်တာပဲအဲ့လိုသူတို့လုံနေကြတာပဲတန်ရှင်းလို့အောက်ကလည်းပဲတခါတည်းမြဲတူပါတော့တော့မှမရှိဘူးဗျာ။အော်လို့မင်းကလည်းလုတ်တတ်သားပဲလို့ပေါ့ဗျာ။ဘောလို့ခြံသောဆိုတဲ့သူကတော့လည်းပဲဟုတ်။ဒါဝိကြည်တန်းကြီးလောက်နေကြတာများတယ်ဗျာ။တော့သူတို့ကတော့မဟုတ်ဘူးလုံတယ်။ဒါပေမဲ့မင်းတို့စိုက်နေတာတည်းဟာအဲဘယ်လိုလဲလို့ဒါမင်းတို့ပါအကျိုးရတာတော့လို့ပြီးတော့ဒါသူတို့စိုက်တာသူတို့ရမှာတဲ့အဲမင်းချန်ရှင်ကသူ့ကိုဘယ်လောက်ပေးရတော့လို့ပြောရတယ်ဗျအဲသူကသူလာတဲ့ခါစားရုံတော့ပဲတဲ့ဗျာပေးရဘူးလေဗျာဆိုရင်သူကမင်းတို့လည်းတော်လိုက်တာဟာလို့တော့ပါအဲလိုပြောရတယ်ပေါ့နော်အဲသူတို့ကဒီတဲ့အသီးတွေပါတဲ့အသီးကြီးပြီးတဲ့အချိန်တွေတော့တဲ့ပေအသီးတွေပေါ့ဗျာအဲ့တဲ့တဲ့ဆိုလည်းတပည့်တပည့်ရှိတယ်ဗျာအဲဦးမြင့်ဦးဆိုတဲ့သူနဲ့အဲ့ဒီမှာတည်တိကောက်ကောက်ပြီးတော့ကျတော့လာခဲ့ကြတာပေါ့နော်။ကြောင်းလေတည်တိစိတ်ကတော့စားလို့ကမကုန်နိုင်အောင်ပဲဗျာနော်။ကိုယ်နဲ့စီရတည်တိတွေကျွေတာတွေကြီးရကလူတွေကတည်တိလည်းပဲအစိမ့်လည်းပဲကောက်မှုနဲ့တူရဲ့ဗျာတူလား။အဲရံဘူနာကျတော့နေနေတဲ့ဘူနာစီကြတော့တည်တိကလေးတွေကဘလို့ကြီးလဲသူရဲ့တလက်မနဲ့လက်မလောက်ပဲရှိဝင်နော်။အဲအဲ့ဒါလေးတွေခုခုပြီးတော့ကိုရောက်တာဗျာအာပြောသေးသေးလေးခုရတာဆိုသေးသေးလေးခုရတာနဲ့မဲ့မှခုရတာနဲ့ဟာဒီကြီးအတူတူပဲတဲ့ကဲဘာလို့ဆိုတော့သေးသေးလေးတို့သားမှုရတယ်ဟုတ်ပါအဲ့ဒါတွေကိုရောက်တာဟာတဲ့ဗျာအမင်းကြီးတဲ့နေခုခုပြီးတော့ဟောတော့ခုလည်းဒီလုံးဘလောက်ရတယ်ပေါ့ဗျာဟောမဲ့ပါဆိုရင်လည်းဒီလုံးဘလောက်ပဲရတာပေါ့အဲသူတို့အဲ့လိုများတော့ပြောတယ်ဗျာနော်အဲ့ဒီရကတော့တည်းသီးစိတ်တာခုအဲ့ကလေးရောနော်ဘာလဲတို့လည်းတော့မသိဘူးသူတို့အဲ့လိုပဲအကျုပ်ကတော့တို့လည်းမစားတတ်ပါဘူးတကယ်တော့ကိုငယ်တော့ချက်စားတယ်ဆိုရဟာပဲပေါ့နော်သူ့တည်းအသီးကိုတည်တည်လေးတွေဆိုတခါလေးနေထုံနဲ့ထည့်ပြီးထောင်းလိုက်တာပေါ့နော်အဲထောင်းလိုက်ပြီးတဲ့နောက်ပိုင်းကျတော့မယုတ်ပြီးလေးနဲ့ချက်တော်လို့ပါလို့နဲ့ပေါ့နော်အဲအဲ့ဒါလေးထည့်ပြီးချက်မစားလို့တော်တော်ကောင်းတာတော့အဲ့ဒါလည်းဟုတ်ကဲ့ပါလို့ပန်းပန်းချင်းချင်းပေါ့ဗျာနော်အဲလိုမျိုးလေးဆိုတော့ကောင်းတာအောက်ပြရတော့အဲ့တောင်းမှမစားတာဘူးချက်ပစားတာသူတော့အဲ့လိုလာကြတာပဲပေါ့နော်
အဲ့လိုဆိုတော့ဒီရကလူတွေကတော့တကယ်ဒီကောက်မဲ့လူကိုရှိဘူးအဲကျုပ်တို့သွားကောက်ရင်မနိုင်မနေလို့ရတာလို့ပြောပါဗျာတကယ်ဒီရတော့เนาะအဲ့လိုပဲဒါအဲကျုပ်တို့ဒီအရက်ပါတကယ်ကလည်းပဲကြီးလာရင်တော့ပြီးတဲ့ပုံရှိဘူးရကြီးတဲ့ပင်တွေတော့မတည်ဘူးဒီပါလေအဲရွယ်တဲ့ပင်တွေငယ်တဲ့ပင်တွေကတော့ပြီးကြတယ်ဘုံတရားကိုကြွေအောင်ကိုတည်တယ်ဘုံလေးပြတ်တိုက်ပြီးဆိုရင်အောက်ပါဆိုရပါစို့နှစ်လက်မလောက်တော့အနည်းဆုံးရှိနေပြီဖြစ်တဲ့အတီးတွေပေါ့ဗျာသွားကောက်ရအများကြီးရတာအဲဗန္ဒလေးကဥကျော်ဦးလို့ဘာချူလို့ဆိုလို့ရှိရင်ဟာဒီတဲ့အတီးတွေတော့ဟန်ကြတာပဲဆိုရင်တို့ယူယူတော့ပါတယ်ဗျာတခါလဲယူသားပြီးတို့သားလုံးတော့တိုင်အောင်ဖြစ်တဲ့ပုံရှိတယ်ပေါ့နော်အဲအဲ့လိုပေါ့ဒါဆိုလို့တော့ဒီရက်ကလူတွေကတော့အဲယူလို့နေလို့ပြောရမလို့ပဲဗျာနော်ပေါ်လို့ဆိုတော့တည်တည်တကယ်တိုင်းဆိုရင်တည်တည်ကိုရက်တင်ဆိုင်တဲ့ရက်တွေကအလူတွေဆိုတော့တကယ်လို့မှကြွေကြတယ်ဆိုရင်အဲ့ကြွေကြတဲ့ဟာကိုအဲခွဲတယ်ချမ်းတယ်ခြောက်တန်းတယ်အဆိုင်ရှိရဲလောက်ပါပေါ့နော်နောက်ပါတဲ့ကလတဲ့လောက်တာလို့ပါတော့ဖျောက်ဆားလေးပါလေးတိုက်ပြီးတော့နေလန်းတယ်ပေါ့နော်အဲသူတို့လောက်ကြဒီရက်ကလူတွေကတည်တည်အမဲ့ပဲများစားတတ်သလားမသိဘူးမဲ့တဲ့ချိန်တော့ကျုပ်ကဒီမှာမရှိနေတဲ့အခါကျတော့မတည်ဘူးပေါ့နော်အဲ့ဒါတော့သူတို့ကူးကြမှာပါပဲသူတို့ပြင်မှာပေါ့နော်လို့ဝင်တော့အမဲ့ရဲ့အတွင်းထဲကတော့သူတို့တည့်ပြတည့်ဒီလားတော့ကြည့်ရပုံရှိဘူးဗျာသူတို့ခြံနေတယ်မှာအဲ့လောက်ထိပဲဗျာဒါအဲ့လိုပြောလို့ရင်တော့ဒီရက်ကလူတွေကတော့အဲသူတို့ငကိုဆက်ပြူးမြင်ဟာလေးကိုဆက်ပြူးစားတာလောက်ပဲသူတို့လည်းပဲကြောက်ကျင်နေတဲ့တူတယ်ဗျာဒါလည်းသိကြောက်ကျင်နေလို့ဟုတ်ဖို့မရပါဘူးဗျာနောက်ဆုံးပဲသူတို့အဲချမ်းသာသွားတာကတော့ညီသေးတွေတက်လာလို့ပဲအဲသူတို့ကတော့တောခုတ်ပြီးလုံနေတဲ့တောင်ရပဲဗျာနော်အဲ့တောင်ရကိုအဲပြန်ပြီးအခုရောက်တဲ့အခါကျတော့မလေးဒေကကိုတခါတဲ့300လို့500လို့ဆိုတော့လို့ဖြစ်တာပေါ့ဗျာအဲ့တော့လေသူတို့အိမ်ကချမ်းသာကုန်ကြတာဗျာအာဒီလူတွေမျိုးတွေတော့ရောင်းလိုက်လို့ချမ်းသာပြီပြီးဘာလို့စားကြမလို့လို့များတောင်းကျုပ်စိတ်ထဲဖြစ်မိတယ်နော်ကဲဒါပြောတာရဲ့စကားတော့ဒီရက်ကလူတွေဟာယူတယ်အားတယ်ဘယ်လိုဆိုလို့တာပါဗျာနော်ခုခေတ်ကျတော့လည်းပဲအဲကျောင်းလေးတွေကတော့ပွဲလာနေပြီလေပွဲလာတဲ့အခါကျတော့တော့ဖြစ်ပြီပဲလို့လည်းပဲကျောင်းပညာလေးတွေကတော့အဲပွဲရတဲ့သူလည်းရပါတော့နော်ခြေကကိုရလာအောင်နဲ့သူလည်းအောင်ပါတော့အဲတော့တန်းလီရမ်းနဲ့လည်းပဲပြီးရင်လည်းပြီးတော့ဖြစ်တာပေါ့နော်ကဲတမီးတော့ပညာဘလောက်လောက်သင်ခဲ့ကြရတတ်ဘူးအေးအန်ကြီးလည်းနေခဲ့တမီးရတယ်လို့လားဩဟုတ်ပြီဟေးဟုတ်တယ်အရုပ်ပကံတို့ညောင်းဦးတို့ဆိုတဲ့ရတ္တိပါရရလည်းဘုခေါင်းနေကွာနော်အဘုခေါင်းတော်မှပြီးတော့တိတ်ကြီးတီဘာမှတီလုတ်ကြင်ကလည်းမရှိဘူးကွာလောကမရှိဘူးကြာခုကြာတော့ဗျာညာဘောကတော့ဈေးတွေပါတယ်ကြောင်းမဲ့ဆေးဖြစ်တဲ့ပုံရှိတော့နိုင်ငံသားတွေပါတယ်လေဝိညာဉ်ထွက်ကြသွားကြလာကြဆိုတဲ့ခါကျတော့တုံငယ်ရောရောက်ပူလားဆိုပါမှအဲတုံငယ်ရောရောက်ပူရဲ့ဆိုတာက62ခု63ခုလောက်စီတော့ဒေါ်လာတော့စီတက်စားလောက်စီတော့ရောက်ပူတော့ဟာအဲဒီလိုဆိုဘာမှမရှိဘူးဗျာအပြားဘူးလည်းမရှိဘူးဗျာဟုတ်တယ်ဗျာအဲလို့ဆိုတော့ဒီပြားကြီးတွေကိုကြည့်ပြီးကြလားစိတ်ထဲမှာခံစားရတယ်ကိုတည်ထားခဲ့ပြီးနောက်တခါလေဘယ်သူမှဖူးသူလည်းမရှိဘူးဆိုတဲ့ဟာမျိုးလိုနေပေါ့ဗျာတဝရကြီးပြားဆိုတာများဆိုရင်ရဲ့ရဲ့လည်းအကြီးကြီးဗျာဟုတ်ပါအဲ့ဒီပြားသွားဖူးတာမဟုတ်ဘူးတော့ဘက်ကဘုံမလူဟာပဲသွားဖူးတာသွားဖူးရင်းနဲ့ပြားလာတော့ဟိုလက်မှာမင်္ဂလာစီပြီးဆွဲဟာလေးကနာဖူးတော့ပြားဖူးရပြားလာတဲ့ခါကျတော့ဒီအချိန်ကနေဒီဥပ္ပုံကြီးအချိန်ရွယ်ပေါ့ဒါနဲ့တို့အဲ့ဒီတော့လည်းကြည့်တွားကြည့်အောင်ဟာဒီလောက်ကြည့်ရဟာဆိုတော့ကျွတ်တော့၃ပါပေါ့ဗျာအဲဦးစေးပေါ့စားနေပေါ့နော်အဲ့လိုရတွားကြည့်တော့အဲ့ဒီတပရကြီးရဲ့အနောက်ကနာကကြောင်ကင်းထဲမှာနွားကြောင်နေတဲ့ကလေးမလေးလားယောက်ျားလေးလားတော့မသိပါဘူးကလေးတယောက်တွေ့တာပေါ့နော်ဆယ်နှစ်ဆယ်တနှစ်နှစ်နှစ်လောက်ပေါ့နော်ကလေးလို့အဲ့ဒီဘုရားကြီးကဘာတဲ့ဘာဘုရားတော်လို့လမ်းမေးတော့ဘုရားလားနေတမယာကြီးဘုရားဗျာတဲ့ဟာဘုရားပါဆိုတမယာကြီးဘုရားလို့တော့ဟုတ်ကိုပြောအောင်ဟာပေါ့ဘာကအဲ့ဘုရားဘာဘုရားလဲဆိုရင်တမယာကြီးဘုရားဗျာတဲ့ဟုတ်ကိုလည်းအော်ပြောတာဆိုရွှေရွှေကြီးကြားလိုက်ကြတမယာကြီးပဲကြားတာဗျာ
ဘာလို့မာကရောက်တဲ့ပေါ်ရဲ့မြဖြစ်မှာမဟုတ်လားအဲဓမ္မယဓမ္မယဟုတ်နော်အဲဓမ္မယညတယ်ပြောဓမ္မယပြားဓမ္မယပြားတယ်ပြောသူတို့ဓမ္မယပြားပဲခါလိုက်တာပဲဒါနဲ့အဲ့ဒီသွားလိုက်တဲ့အခါကျတော့အာဗျာအော်လောက်တယ်ဗျာဟုတ်စီထားတာဆိုရင်အော်ဒီရှင်းနဲ့တစ်ချက်ကြားရမှာတရုတ်မရှိဘူးတရုတ်တစ်ချက်မှမတွေ့ရဘူးပုံကိုတွေးပြီးတော့ဗျာဟုတ်ချင်းဟုတ်ခါခီရားသလားလို့အောက်မရတယ်ဗျာတော့အဲ့ဒါလည်းပဲဘယ်မှမတွေ့ဘူးမကြားဘူးတဲ့အရာဆိုတော့အာအော်လို့မဆုံးအောင်ပါပဲဗျာဘုရားကြီးရဲ့ကြီးရာကြီးကလည်းနင်းအောင်ပုံဗျာဘုသူဘုရားလည်းဘုရားဘုရားလည်းမရှိဘူးဗျာအဲ့ဒီအရည်ရောက်ဖက်ကဘုရားနေပြီးတော့အတွင်းထဲကိုဘိုးဘွေဝန်းမှုရကျလို့လေတော်လိုက်ကောင်းကြီးပေါ့ဗျာဘယ်မှလည်းမရှိတာဆိုတော့ဒီမှာကျလို့လည်းကြောက်တာပေါ့နော်တွင်ထဲမှာငွေကြီးသားလည်းရှိနိုင်တယ်ဆိုတာမျိုးတဲ့ပေါ့နော်ဆိုလိုတာတော့ဒီတော့ကိုတော့ခေါင်းပြီးတော့ပြစ်ထခံရတယ်ပေါ့ဗျာကျုပ်ရဲ့မျက်ရည်တော့ကျနေတဲ့စိတ်ပေါက်တယ်မလီပြောလေအဲ့ဒီဘုရားကြီးရဲ့ဘေးနားမှာသူ့ရဲ့ချုပ်ရဲ့တချို့လည်းရှိတယ်ဗျာရေပြင်းမှာနော်အဖေနဲ့မနေမွေးရေပြင်းမှာဘာဖြစ်လို့အေးကြားနေတာလို့ဆိုရင်တော့ဦးလီငါတည်ထားတာဆိုရင်တော့အခုလိုများမျိုးများလူတွေကနေပြီးပြစ်ထားတာခံရနေပါလားလို့သိရဆိုရင်ဘလို့စိတ်ပြက်လိုက်မလဲပေါ့တော့ဘလို့ဆိုတော့နေနေတော့တော့ကြီးကပူပူဗျာသူ့တဲ့အနေနဲ့အတော်ကြီးတယ်ဗျာဟုတ်နော်အဲ့လိုမျိုးလို့ဖြစ်တာကိုတွေ့ရတယ်ပေါ့နော်အဲ့လိုပုဂံလည်းပဲအတီတုံးကဆွေတော့ဘာမှမတိုးတက်ဘူးဗျာနော်ပုဂံမြို့ထဲကအခုဟာမဟာဘောဓိစေတီမဟာဘောဓိစေတီရှိတယ်လားသူတို့သိတယ်အဲ့ဒီမဟာဘောဓိစေတီရဲ့အနောက်ဘက်မှာခေလိခုံလေးရှိတယ်ပါအဲ့ဒီခေလိခုံလေးဒီကိုခုတ်ကွာနေအားပေးလိုက်တာဟုတ်တယ်အဲ့ဒီခေလိခုံလေးကဆွမ်းလာလာပို့လို့ပေါ့နော်ဘိုးလို့နေတဲ့ကြောင့်ခဏပါလဲပါကတော့လေးရပါပဲအဲ့ဒီဇေလိကောကတော့ရောက်တာပေါ့နော်အဲ့ဒီဇေလိကောရဲ့အရှိတ်ကနားမှာပဲဗျအဲ့ဒီခုနကမဟာဗောဓိယာကြီးအဲအခုကျတော့အဲ့ဒီအရာတွေအကုန်လုံးမရှိတော့ဖြစ်မှာတခါတည်းအိန္ဒိယလည်းပဲဟောမြို့ထဲမှာသူတို့အိမ်ထောက်ပြကြတာဆိုတော့ဖြစ်စေတာမြို့ကိုထုံးအောင်လုပ်တော့မယ်လို့ဆိုဘုရားတွေကိုထုံးအောင်လုပ်တော့မယ်လို့ဆိုရည်လားအဲ့ဒီအိမ်တွေလည်းအဖယ်ချခံရတာပေါ့ဗျာတော့ကဲအဲ့လိုဖြစ်သွားတယ်ဗျာအခုတော့တိုးတက်နေပြီပေါ့တော်ကြီးအဲပကတော်ရက်ကဟုတ်တယ်အဲအဒီတော့ဆိုတော့ဘာမှမရှိဘူးဟုတ်နော်ပြောဆိုလို့ရတော့ဖြင့်ရှင်းခါကတော့လူရဲ့ဒုဗ္ဗာရရဲ့အနေထားလဲအတော်ကိုမွေးတည်ပြီးတော့အာနာပြီးတော့နေတာဟုတ်ပါဘူးတို့ရွာစီဆွေးဆိုပဲမလီဘူးလားကြောင်းလေးပဲစဖြစ်ခါသာကြောကြောဖြစ်အောင်ပါဟုတ်ပါဘူးကျွန်တော်ဆိုလို့ရှိရင်ခုတန်းအောင်လောက်ကနေပြီးတော့ကျွန်တော်လုပ်တည်ရတယ်နေထားပေါ်ရတော့ပညာရေးကတစ်ချက်မှမထောင်ကားသေးဘူးဟောဒီဘာတွေလဲအဲ့လိုပဲမထောင်ကားသေးဘူးပေါ့ဗျာတော့အဲ့တော့ပြောလို့ဆိုရင်သူတွေအကြနားကြတယ်ပေါ့ဒီလိုပြောရမှာပေါ့တော့ဟောပညာမှမရှိဘဲနဲ့ပညာမှမတည်ရတာဆိုတော့အဲ့ဒီလိုဟိုးဟိုးမဟုတ်လေရန်လောက်ဖြစ်ခဲ့တော့သေးတယ်လို့တော့ပြောပါဗျာတော့ကဲသားတော့ဘယ်နည်းနည်းလားဖြစ်ခဲ့ရလဲခဲတာဟုတ်ရှင်တော့ဘယ်လဲလေရန်လောက်ပြောပါတော့လေရန်ထိတ်ပေါ့အဲ့ဒီဘောဒ်အဲ့ဆိုလိုတာတော့ပြောဆိုလို့ပြောပါဗျာနော်တကယ်ဆိုတော့ဒါခိတာနောက်ကြလို့ပါဗျာနော်ဒီတဲ့ဟိုတဲ့သားကြာသွားပြီဆိုရင်အဲဘင်းတို့မူသွားတဲ့ကလေးတွေလောက်ရောက်ရင်ဟောတကယ်ပြန်အထက်ကြီးဖြစ်ပါလားလို့ပြလို့ပြောပါမယ်နော်ဘလို့စေတော့ခိနေထားရာတိုင်းပြည်ပညာရေးဟာအတော်တိုးတက်သွားပြီအခုပိုက်ပါနော်အတော်တိုးတက်သွားတယ်ဆိုတော့နောက်ကြဆုံးတိုးတက်တာနော်ဒေကုနာနိုင်ငံနေရာပဲနိုင်ငံဖြစ်ဖြစ်မြန်မာကြီးဟာတိုးတက်ပါပြီဟုတ်တော့အတိုးနိုင်ငံကတော့နောက်အကျဆုံးအဲနောက်အကျဆုံးဖြစ်တော့မှလည်းနောက်ကနေဒီဆွဲပြီးလိုက်ရတာဖြစ်တော့မှလည်းအဲ့တော့ပြည်ရတော့ဟာတာပေါက်သွားကြပြီလို့ပြောကြဆုံးဟိုဒီတော့ကထိုင်နေတယ်ဦးမေးမြင့်လက်60နှစ်ပတ်နှစ်တော့နည်းနည်းဆက်ပါအဲ60နှစ်နည်းဖြစ်တဲ့ဦးမေးမြင့်သူငယ်တော့ပဲတောင်းငါးတောင်းဟောတာမဟုတ်ဘူးငါးတောင်းနေခဲ့ပူရလို့ပြောကြလို့တော့အဲကျောင်းကလည်းမပြောဘူးလေကိုရောင်ကလည်းငါးတောင်းကျောင်းကလည်းရှိတာမဟုတ်ဘူးလို့ဆိုတော့ကျောင်းကတပြေထွက်ပြေးရဟုတ်ထွက်ပြေးသူကတခါတည်းအဲအဲ့လိုပေါ့အဲပညာရေးကစိတ်မဝင်စားဘူးကြားမှမကြားဘူးရရှိမှမရှိဘူးလားဆိုတဲ့အခါကျစိတ်မဝင်စားတာပေါ့နော်အဲ့တော့ဒုတိယပြည်ကြီးကအာအာကြီးလို့ပြောကြလို့
ပါလို့မှလည်းမသိဘယ်လိုမှမသိဟိုကတော့တမီးတို့ခုပကံနေပြီးတော့ပကံညာဟိုကနေပြီးတော့ကီလာပြီးတော့နေဝတ်တာလုံးလုံးဝတ်တာတော့မှမလီအဟောဆရာလို့ပြောကြတယ်တော့ရင်တော့ဒီမေမျိုးဆိုကြားဘူးလို့ကြားဘူးပါတော့ကြားဘူးခြင်းမှတော့ကြားဘူးပါဗျာတော့ဘာလို့ဆိုတော့ညွတ်တို့နဲ့ပကံနဲ့ဆိုလည်းသိဝေးရမဟုတ်ပဲနဲ့ပကံညွတ်တို့ရွာရောက်တဲ့သူလို့ရှိရှိတောင်ရှိဘူးဟောအဲ့တော့ရှိပဲဗျာတော့အဲ့လိုဆိုတဲ့အခါကျတော့ဂျူရီယာဒဲဖတ်လည်းအသွားလာလည်းပဲမရှိဘူးရကွာလာတယ်ဆိုတာလည်းပဲအဲစီးစရာရနေပါရဲ့ရှိပါမို့လားအဲ့ရင်နေလည်းမပေါ်ဘူးအဲ့ရင်နေရှိတော့မှလည်းသူ့ကရသွားရင်တော့ရတာဖြစ်မလို့လည်းဟောပိဿာနေပေးရမှာမို့လားအဲ့ဒီပိဿာလည်းမရှိဘူးသူလေးချူပါအဲ့လိုဆိုသွားဖို့လာဖို့ဒီလည်းမရှိဘူးသွားဖို့လာဖို့ရင်ရထားလည်းပဲဟုတ်ဒီပါဒီမရှိဘူးအဲ့လိုဆိုလူလည်းဘဲမှမရဘဲမှမရောက်တော့ဘာပညာနေပြီးတော့ဘုသူကြီးရပါတော့ဆိုမရဘူးအခုဖြစ်ကလေးရောက်လာတဲ့အခါကျတော့ပြီးခဲ့တဲ့ဖြစ်ကလေးပေါ့နော်အဲ့ဒီကလေးရောက်လာတဲ့အခါကျတော့မဲရွာသူရွာသားတွေကလည်းပဲဘယ်ဒီမျိုးဒီရွာနေလို့မကောင်းဘူးဟိုရွာသွားလုံလုံပဲဟိုရွာနေလို့မကောင်းဘူးဟိုမျိုးကြီးကိုသွားလုံလုံပဲဟိုမျိုးတောင်မှမကောင်းဘူးဆိုရင်နိုင်ငံသားကြီးကိုသွားလုံလုံပဲနဲ့ကျတော့ဘာပြရနိုင်ကြသွားလို့လို့တဲ့သူလေးကတခါတည်းကိုတန်းကိုချီးနေပြီဗျာတော့အဲခိုင်းလောက်တော့မှအသက်၃၀လောက်ရှိတယ်လို့တရားတယ်ဗျာတော့ပလေးတွေလည်းမပါသေးဘူးစစ်တပူတွေအာကိုရီးယားတွေလည်းမပါသေးဘူးဗျာတော့အခုတော့အမေရိကန်ရောက်တဲ့ဆိုမှဆိုတာအများကြီးဖြစ်နေပြီတော့အဲအဲ့လိုမျိုးလို့ဖြစ်တာပြောင်းသွားပြီဖြစ်တဲ့အတွက်လူတွေရဲ့လက်ထဲမှာတယ်လီဖုန်းကရှိနေပြီဗျာတယ်လို့ရှိနေပြီဆိုတော့ကိုယ့်လက်ထဲမှာနေယူရောက်လဲကြားလို့ရောက်လို့ရတယ်ဟုတ်တော့ဝါရှင်တန်လည်းရောက်လို့ရတယ်ဟောအဲ့လိုဖြစ်တာပဲဂျပန်လည်းရောက်လို့ရတယ်ကိုယ့်လက်ဝါပေါ်အထိကိုဂျပန်လည်းရောက်လာမှာဟုတ်လားအဲ့လိုဆိုတဲ့အခါကျလူရဲ့ဟိုနောက်တည်းကတော်တော်ကိုကျေပြတ်လာပြီလို့သူပြောပါဗျာနော်အဲ့လိုဆိုတော့အဲ့ဒီလိုလည်းလူလေးပြေးကြတယ်နော်အဲ့ဆိုလိုတာကတော့တိုးတက်ပြီးတော့အဲလုံးတယ်ဟောလာကျူတာကြားလို့သူပြောမှာတော့အာမတိုးတက်လို့မရပါဘူးတော့တိုးတက်ရပါပါဘောဆိုတော့အခြေအနေကကိုဒီအတိတရားပေးမဲ့အရာတွေကကိုလက်ဝါးပေါ်ထိတော့ရောက်လာပြီဆိုတဲ့အခါကျတော့ဒီဘုံထဲမှာကိုလုံးနိုင်မယ်ဆိုရင်လုံးရာတွေလည်းပြည့်နေအောင်တော့ရှိတာဗျာနော်အဲလိုဖြစ်တဲ့အတွက်အဲနည်းနည်းအဲကျူတာပြီးတော့ဒါတို့တော့လောက်ကြလို့ပြောပါတော့ပါတော့အဲအဲ့လိုဆိုတော့ဒါဦးကျော်ရေးကုသတော်ကတပည့်ချစ်သူဖြစ်တာနေပြီးတော့အဲတပည့်ဆိုင်တာပေါ့မှာပြီးပြီးတော့တပည့်တို့ပြီးရလောကတာပါတယ်တာပြီးရလောကတာပါတယ်နော်အဲဟုတ်ပါရဲ့ဒါအဲတို့တရားလေးဟောတပည့်တို့လည်းတရားလေးနားကြပါအလိုတို့ပြောရပါမယ်ဘာလဲတရားနာပါပေါ့နော်တရားနာပါဆိုတာရှေးခါကဘုန်းကြီးတွေတရားဟောလို့တရားနာပါလို့ပြောတာမဟုတ်ဘူးရှင်းတာဘုန်းကြီးတွေကဟိုရှင်းတဲ့ဖွေတနည်းဖြစ်တဲ့ဘုရားလက်ထက်ကတခါတောက်ထီပြီးလို့အဲထေသာယုတ်ပြီးလို့သူခေါ်လာတာပါတို့ခေါ်သွားပြီးတော့အဲ့ဒီရဲ့ဇေတဝအကြောင်းတို့ဝေလူဝအကြောင်းတို့ဆိုတာအဲ့ဒီဇေတဝတို့ခေါ်သွားပြီးတော့တရားနာခိုင်းတာဗျာမရှိရဘုန်းကြီးတွေကလေတကယ်ကြတော့သူကအဲ့ဒီလိုမျိုးလို့ကြာယူခေါ်သွားတာတို့တာဝတိခေါ်သွားတာတို့လည်းမလုပ်ပါဘူးဗျာတော့တို့တွေရဲ့အခုဘဝကလေးတွေမှာဖြစ်ပွားနေတဲ့ပြဿနာတွေဆိုလည်းမသိဘူးဗျာတော့ဒီကြောင်ဘယ်လိုမသိတာလဲလို့ဆိုလို့ရှိရင်တို့ဘယ်လိုလုပ်ပြီးတော့များဒါတိုးတက်အောင်လုပ်အောင်လဲတကယ်တော့တရားဆိုတာဟာလူ့ဘဝတိုးတက်ဖို့ရရဲ့လုပ်ငန်းပွဲလူ့ဘဝတိုးတက်ဖို့ရလုပ်ငန်းဖြစ်ပေမဲ့အဲ့ဒီတိုးတက်ဖို့ရလုပ်ငန်းကပျောက်နေပျောက်နေတဲ့အတွက်အဲ့ဒီတရားဆိုတာကိုကိုယ်ကဘာလို့တော့သူတို့သိပ်မသိကြတော့ဘူးသိပ်မသိကြတော့ဘူးလို့ဆိုတာဒါသိပ်မသိဘူးလို့ဆိုတာနည်းနည်းတော့တိတယ်လို့အထင်ပဲရောက်တာပေါ့နော်နည်းနည်းပါကိုမသိကြတော့ဘူးဘုန်းကြီးတွေလေးဒူးနဲ့တည်းရှိတဲ့တို့တိုင်းပြည်မှာတို့လည်းပဲအရင်တော့ကတော့အဲ့ဒီခြေတော်ဟောတာဘုန်းကြီးပဲဟောရအောင်ဘုန်းကြီးပဲဟုတ်ဆိုလို့ရှိရင်ဘုန်းကြီးဖြစ်တဲ့ဘလောက်ကြာခဲ့တော့လို့ရှိရင်အဲဘုန်းကြီးပေါင်ထဲမှာကို25နှစ်ကြာခဲ့တယ်အဲဒီကကိုယောကလည်း6ဝါလောက်ကလည်းပါသေးတယ်အ
အဲ့လိုဆိုတော့90နဲ့တစ်နှစ်လောက်ဖြစ်တယ်လို့ပြောမှာပေါ့နော်ဒီသီရဝတ္တသာသနာပေါ့မှာအဝဝတ်နေတာဒီပေါ်90နဲ့တစ်နှစ်လောက်ကြာခဲ့ကြာခဲ့တော့ဘုရားတော်လည်းမှထွက်ပြီးတော့တရားကျင့်တာပေါ့မှာမြေတရားရတော့တရားရတဲ့အခါကျတော့အဲဘုရားရတဲ့တရားအလုံးသူများတဲ့သူရတဲ့တရားနဲ့မတူဘူးတရားတွေရတဲ့တရားနဲ့မတူတော့ဘုလည်းတရားမဟောပါဘူးအေးတရားဟောလို့ရှိရဲ့လို့အဲ့ဒီဟောတဲ့တရားကိုလို့ဟုတ်နော်အဲဟောလာတဲ့သူတွေတူရလဲဟောရလဲဟုတ်ပြီဟုတ်ပြီအဲ့ဒီဟောတဲ့တရားကိုလို့သူတို့နဲ့မတူတာဖြစ်တဲ့အတွက်သူတို့ကကြိုက်မှာမဟုတ်ဘူးပေါ့အဲ့မတူဘုံကိုလည်းပဲသိချာကြည့်လိုက်တော့ဘုရားချင်းကွာနေတာကွယ်ဘုရားချင်းကွာနေတယ်ဆိုတာအခုသိကြတယ်ဗျာကအားလုံးသိကြတယ်ဗျာကတကယ်ဗျာမဟုတ်ဘူးဗျာအဲဒီလိုလဲခေါင်းတော့ခါပတော့လဲနော်ဒါပြီလို့လဲလို့ဆိုလို့ရှိရင်ဒီလိုပကံကတော့ဒီဒီဒီပထိုးတွေကလဲများပါပြီးတယ်နဲ့လို့ဆိုတဲ့ခါကြတော့ဗျာတွေတော့အာမသိကြအဆုံးသိနေတယ်လို့ကိုပြောရမလို့ပဲပေါ့နော်အဲလို့ဆိုတော့ဗျာကိုဘယ်လိုသိကြမှာဘယ်လိုပူတော့မှာဆိုတာလဲသိတာပေါ့နော်ဒါပေမဲ့ဗျာကိုမသိဘူးအဲဒုလည်းပဲအဲ့သမီးတို့မသိတဲ့ဖရာမျိုးပဲဒုလည်းနေတော့လည်းသိကြတာပဲတရားရတဲ့အခါကျတော့မှန်တော့ဖရာဆိုတာဟာလောကရဲ့နှစ်2500ကျော်ကလေးကပွေလွန်ပြီးတော့မရှိသွားတော့တဲ့ဖရာဆိုတဲ့အခါကျတော့ဖရာကဒုတွေနဲ့ဝေးနေတာဆိုတဲ့အခါကျတော့တပြေးတပြေးနဲ့ဖရာဘုံတရားပြောင်းပြီးတော့သွားလိုက်တာဘယ်လိုဖြစ်လာလို့ဆိုရင်တော့အော်ဘုရားယုတ်တူတော်တွေကိုဘုရားမဟုတ်ဘူးလို့ဆိုလို့လည်းမဟုတ်ဘူးဘုရားစီတော်တွေကိုဘုရားမဟုတ်ဘူးလို့ဆိုလို့လည်းမဟုတ်ဘူးအဲ့ဒီယုတ်တူတော်တွေစီတော်တွေကနေမှန်းဆပြီးသိရမယ်ဘုရားပေါ့အဲ့ဒီမှန်းဆမဲ့သိရမယ်ဘုရားကအဲ့ဒီမှန်းဆပြီးသိတဲ့အသည့်မှာတကယ်ဘုရားကြီးကိုမရောက်ဘူးအဲ့ဒါလို့ဆိုလို့တာပေါ့နော်အဲ့ဒီဘုရားကြီးမရောက်ဘူးဆိုအဲ့ဒီဘုရားကိုမသိမှမသိတာကြီးအဲ့ဒီဘုရားကဘာလုပ်တာလဲအဲ့ဒီဘုရားတို့တွေကိုဘာပေးတာတော့ဟောမသိဘူးဗျာနော်အဲ့လိုမတိတာဖြစ်တဲ့အတွက်ဟောဒီလိုစင်းတော့အဖျားတော့လွဲကုန်ကြပြီဟာပေါ့ဖျားမဟုတ်ဘူးလို့မပြောဝန်မအောင်ဘူးလည်းပဲသူကိုယ်ကနေကြတာဟာဖျားမဟုတ်တာကိုဖျားလုပ်ပြီးကိုယ်ကပြီးရပါနေတယ်လို့မပြောဝန်ဘူးပြောရင်ဘုန်းကတခါတည်းတော့လက်ပြပြလိုက်ပါပေါ့အဲဘုန်းလည်းပဲထေရဝါဒဘုန်းကြီးဖြစ်ပဲမင်းဖျားတော့မင်းကမယုံတော့ဘူးဆိုရင်သွားတော့ကွာဆိုပြီးတော့တခါတည်းတော့လက်ပြီးတော့သူတို့နောက်ပြပါပါပဲအဲ့လိုဖြစ်တဲ့အတွက်ဘုရားမဟုတ်ဘူးလို့တခါတခေါက်မှမပြောဘူး။ဘုရားမဟုတ်ဘူးလို့ပြောတာဟာအခုမှအစပြုတာလို့တော့ပြောရမလို့ပဲဗျာနော်။အသက်80ကျော်လာမှတခါလေဒီကနေ့ပါလို့တို့လည်းပဲအခုပြောနေတာ။ဘာဖြစ်လို့လဲလို့ဆိုရင်တော့ဘာဖြစ်လို့ဘုရားမဟုတ်ဘူးလို့ပြောရတာလဲဆိုရင်တော့အဲ့ဒီဘုရားဟောတဲ့တရားသိမှမသိတာတို့ရော။အဲ့ဒီဘုရားဟောတဲ့တရားမသိတဲ့အခါကျတော့ဟောတရားလည်းပဲသူတို့တည်တဲ့တရားပဲသူတို့ကတရားလောက်ခါလာဆိုတော့အဲဘုရားမဟုတ်ဘူးလို့ဆိုရင်အဲ့ဒီသူတို့တည်တဲ့ဘုရားဟောထားတဲ့တရားလည်းတရားမဟုတ်တာပဲတရားအမှန်ကိုမသိရင်ဘုရားအမှန်ကိုမသိဘူးတကယ်ဘုရားအမှန်ကိုသိရင်လည်းဆိုရင်တော့တရားအမှန်ကိုသိရလိမ့်မယ်ဘုရားလည်းအဲ့လိုပဲပြောခဲ့တယ်သူကလေးတည်းကဝေစားခဲ့တဲ့ယဟန်တပါးရှိတယ်ဘုရားလက်ထက်ကပေါ့နော်အရှင်ဝက်ကလေးဆိုပြီးတော့ပေါ့နော်အဲ့ဒီဘုန်းကြီးကလေးဆိုသူလို့ရှိရဲ့အဲ့ဒီဘုန်းကြီးကလေးကလည်းဘုရားကိုတော်တော်ချစ်တာဘုရားသားကကိုယ်သိမ့်မခွာပဲနဲ့ဘုရားကိုတခါတည်းတကြီးကြီးနဲ့ကိုယ်ဝဲဆိုတာနေနေတာပေါ့နော်ဘာလို့ငငယ်ကလေးကဘုရားကိုတော့မွေးစားပြီးရဟန်းလုပ်ပေးခဲ့တဲ့သူကိုအဲ့လိုဆိုတော့လည်းသူကလည်းချစ်တာပေါ့နော်ဘုန်းကြီးကလည်းအဲ့ဒီဘုန်းကြီးကလေးကိုဘုရားကတနေ့တော့ဒါဒီနည်းနည်းလည်းအသက်ရလာပြီပြောတော့ပါပဲဆိုတော့ဟုတ်ကလေးမင်းငါတရားကိုမသိရင်ငါ့ကိုမသိဘူးဟောအသက်ရှိနေတဲ့သူမျက်စိအောက်ကဖျားသူ့မသိဘူးလို့ပြောတာတော့တရားမသိလို့ရှင်ငါမသိဘူးတကယ်လို့ငါ့ကိုမတွေ့ဘူးတဲ့လူဖြစ်အဝေးကြီးမှငါနဲ့အဝေးကြီးမှနေရတဲ့သူတယောက်ကလည်းပဲငါမတွေ့ဘူးလို့ပြောလို့ငါဟောတဲ့တရားသိလို့ရှိရဲ့အဲ့ဒီသူကတရားသိတယ်ဗျာအော်ဘုရားနေပြီးတော့အဲ့ဒီဝက်ကလေးကိုဟောတာအဲအဲ့ဒီဝက်ကလေးကဘုရားသူ့မသိဘူးလို့ဆိုတာ
ဗဂလိဘင်းသားကိုမသိဘူးလို့ပြောလိုက်တဲ့အတွက်စိတ်ကြကြသွားတာပေါ့နော်စိတ်ကြကြသွားပြီဘလောက်ဒီအဖျားတော့ပြောလိုက်တာလေရူးရူးလေးပြောလိုက်တာပဲမင်းတရားသိအောင်လို့မင်းတရားမသိလို့ရှင့်ငါကိုမသိဘူးလို့ပြောလိုက်တော့သူသိချစ်တဲ့သူကသူ့တော်မှဖျားကမသိပါဘူးတဲ့လို့ပြောတယ်ဆိုတော့စိတ်ဒီပိန်သွားတာပေါ့နော်စိတ်ဒီကုံသွားပိန်သွားတဲ့အခါကျတော့စိတ်ညစ်ပြီးတော့တော်ပေါ်တက်ပြီးတော့ဟောပြကျိုးစဲချပြီးတော့ကိုပြေရှာတာအဲ့တော့အဲ့ဒီຢာကလည်းပဲတဲမဖော်ထုတ်ကြဘူးအတော်ပြန်ပြန်မဖော်ထုတ်ကြဘူးဘုရားကသူ့တရားမသိရင်သူ့မသိဘူးလို့ပြောတာဟုတ်ဗျာသူ့မသိဘူးလို့ပြောတော့သူ့သိဖြစ်တဲ့သူကိုသင်ကမသိပါဘူးလို့ပြန်ပြောလိုက်ပြီလို့ဆိုတဲ့အခါကျတော့ဒါတော့ဘလိုဘက်ကိုဖတ်ဆယ်လို့မရတော့ပါဘောတော့အဲ့ဒါကြောင့်မလို့စိတ်ညစ်သွားတော့တာဗျာစိတ်ညစ်သွားပြီးတော့တော့ဘောတက်ပြီးတော့ဒီခါကျိုးစဲချပြီးတော့ကိုသိသွားတာဗျာကဲအဲ့အဲ့လောက်ထိပါပဲအဲ့တော့အဲ့ဒီအဖြစ်မျိုးဖြစ်တာကိုဆိုတဲ့အခါကျတော့တရားမသိလို့ရှိရင်အဲ့တရားကိုဟောပြောခဲ့တဲ့ငါ့ကိုမသိဘူးလို့ပြောတဲ့စကားကိုအလွန်အဲ့ဒီစကားကတော့ဖြစ်အလွန်လေးနက်တဲ့စကားလို့ဆိုတာပြောရပါပဲခေါ်လာအဲ့တော့ဒါတော့ကင်းတင်းတို့လည်းပဲဘုရားကိုယ်ွယ်လာခဲ့တာဒီပေါင်းကိုများစွာပါဗျာတော့အဲ့ဘုရားစွာဖြစ်ပေမဲ့လို့လည်းဘုရားမသိဘူးဗျာဘာလို့ကြုံတော့တရားမှမသိတာကြီးမဟုတ်လားဒါတရားမရှိကဘူးလားလို့ပဲရှိကလိုက်တော့ဖြစ်ချင်းပေါ့နော်အဲဆုံးတော့တန်ဆုံးတော့တင်းတဲ့တန်ချိန်တိုင်းရဲ့ဆုံးတော့တင်းဘန်းတော်ကတ်တဲ့တန်ချိန်တိုင်းဘန်းတော်ကတ်ရေချမ်းတော်ကတ်ဖို့အတွက်ခွင့်ရောက်လာဆိုရေချမ်းကတ်နဲ့မပြတ်အောင်လှုပ်လာခဲ့ပါပေါ့နော်ဘာလို့ဆိုတော့ဒါမိမကောင်းတယောက်ပြီးတာပေါ့နော်ဘယ်ကောင်းတယောက်ဆိုတာကတော့အဲဆုံးတော့တင်းချင်းစိတ်တွေရှိတယ်ဘန်းတော်ကတ်ချင်းစိတ်တွေရှိတယ်ဟုတ်နော်အဲ့လိုရေချမ်းတော်လည်းပဲသူကျင်စိတ်တွေရှိတာပေါ့နော်အထူးအဖြစ်မြို့မှာမွေးပြီးတော့အဲလာတဲ့သူကဆိုတော့ဒါကင်းလို့ပြင်ရမယ်ပေါ့နော်အဲကျုပ်တို့ကတော့ကျုပ်တို့ရဲ့အမေတွေကတော့တောရုံမှာမွေးတဲ့သူတွေဆိုတဲ့အခါကျတော့ချောတော်လည်းသိပ်မကပ်ပါဘူးအဲပန်းတော်လည်းသိပ်မကပ်ပါဘူးတင်းရှိမှာသူ့သမီးရာနေပြီးတော့စိုက်ထားလို့ပန်းတွေပွင့်နေတယ်ဆိုတော့ဗျာပန်းတွေပွင့်နေတယ်ဆိုတော့အဲနေနေပါပါပန်းယူပြီးတော့အပြင်းစီပါတန်းဆိုလဲနော်အဲ့လိုနေစီကလေးကိုခုခက်ပြီးတော့တခါတဲ့နေစီကကလေးကန်ပြီးတော့ပြာရှူတာပေါ့နော်အဲသူတို့အဲ့လိုတခါတရံပန်းတက်တာတွေ့ရဘူးရဲ့နော်ရေချမ်းကတ်တာဆိုတော့တွေ့ရပါဗျာရေချမ်းကတ်တယ်ဆိုတာဟိုဖားကွက်ကလေးကိုပြောင်းဆေးပြုတ်ပြီးတော့ဖားကွက်ကလေးနဲ့ဖျားကိုရေလူရမဟုတ်လားဟိုမှာအဲဖာဘရလည်းကျုပ်တို့အိမ်မှာမရှိပါဘူးရတော့အဲကြီးပလားတို့ပါတို့ဆိုလဲတောက်ဖို့ရလောက်ရှိတာပဲမဟုတ်လားအဲလိုဆိုတော့ကျန်တဲ့ရေကပ်ဖို့ရခွက်တောင်မရှိလို့လားတော့မသိဘူးပြားရေကပ်တာလည်းတစ်ခါတော့တွေ့ဘူးဟောတော့ဆွမ်းတော်တော့အဲဟိကောင်းလေးပါလေးချက်တဲ့အခါပေါ့ဗျာဟိကောင်းလေးပါလေးချက်တဲ့အခါဆိုတော့ဆွမ်းတော်ကတ်တယ်အဲရိုးရိုးအိမ်မှာအဲဟင်းလည်းမကောင်းဘူးဟိကစားဖို့ရလောက်ချက်တာဆိုတော့အဲဆွမ်းတော်ကတ်တာလည်းမတွေ့ရပါဘူးဗျာနော်အဲအဲ့လိုမျိုးလို့ကျို့တို့တောရွာလူတွေဆိုတော့အဲသွန်းတော်ကပ်ဖို့ရကလည်းပဲဖျားကိုပဲဆင်းတူတော်ပေါ့နော်ဖျားဆင်းတူတော်ကိုကကျို့တို့ရွာကြီးတရွာလုံးမှာကျို့ရဲ့နှစ်အိမ်ပဲရှိတယ်ဗျာဒီလားကျို့တို့ရဲ့ဦးကြီးအိမ်တည်းလည်းပဲဖျားဆင်းတူတော်ရှိတယ်အဲ့ဖျားရှိတဲ့ဆင်းတူတော်လေးကရကျိုးလောက်ကလေးရဲ့အဲ့ဒါလေးကိုအပြောင်းတဲ့ထွန်းနဲ့မိုင်လေးပေါ့ဗျာအဲ့ဒီမိုင်ကလေးထဲမှာထည့်ပြီးတော့တင်းရဲ့ထုတ်ပေါ်မှာတည်ထားတာပေါ့နော်အဖေအားကလည်းမရှိပါဘူးအဲဒါပဲလို့လည်းပဲသူ့ရဲ့အဲမိတွေတို့ဒူမတွေတို့တူတွေတို့ပေါ့ဗျာအဲကျုပ်တို့ရဲ့အမတွေတို့ဘာတွေတို့ဆိုတာတွေကတော့သူတို့ငယ်တော့ဖျက်ရှိခိုးသွားတယ်အဲ့ဒီမှာသွားသွားပြီးရှိခိုးကြတယ်ပေါ့ဗျာသူကပရမတ်ဆရာကြီးဟိုဗျာအဲ့လိုဆိုတော့ဒါအဲ့ဒီအိတ်တိန်ဖြစ်ဖျားချစ်တူတော်တဆူရှိရဲ့ဟိုအရှင်ဘဲအိတ်တိန်လည်းဖျားချစ်တူတော်တဆူရှိရဲ့ပေါ့ဗျာတတရာလုံးမှချစ်တူတော်လည်းပဲဒီနှစ်ဆူရှိတာဗျာဖျားဆိုပေါ့နော်အဲစီဒီကတော့ကျောင်းနေမှာတော့စီဒီတော်တွေရုပ်ွားတော်တွေရှိတာပေါ့နော်ကိုယ့်အိမ်မှာတော့ရှိဘူးဟုတ်တော့အဲကျုပ်တို့ကအဲ့လိုဖျားတာမရှိတာလို့ပြောတာလားလို့မင်းမင်းနဲ့လည်းပဲအိတ်တိန်ပဲဗျာနိုင်ုပ်တေးဝါမရှိဘူးကျေလို့ဒီမှာပေါ့ဗျာတာယုတ်တေယုတ်မှမရှိတာတည်းမဟုတ်ဘူးဗျာတော့နာဟုတ်ဒီဆိုရင်အိမ်လည်းတိတ်မှမရှိဘူးဗျာ
အကြီး300လောက်ရှိတာပေါ့ဗျာနော်180 300လောက်ရှိတာနောက်ဒီဆိုလူလဲဒိမ့်မှမရှိဘူးဟုတ်ကဲ့နော်အဲ့လိုဆိုတော့သူတို့တွေကအယူအလဲခက်နေနေလို့ပြောရမှာပေါ့နော်အဲအဲ့လိုဆိုတော့အဲတော့သူတောင်းတာဖြစ်တဲ့အတိုင်းပဲဒါကျတို့ရွာတဲ့ဟောပေါ့မဟုတ်ပါဘူးဘေးနဲ့ရွာတွေကအိမ်ကြီးလဲဒီလိုလိုနေမှာပဲလို့ထင်ပါတယ်ဗျာနော်သူတို့တားဖို့တားဖို့ပဲသူတို့လုံမနေရတာဟုတ်အဲသူတို့ဘိုင်းဝါလုံးကြတယ်လို့ဆိုရင်အမိုးလင်းလာတယ်ဆိုရဲအလုံးလုံးတာဗျာအလုံးအားပြီးတော့အမေတို့ဖြစ်အဲလက်ပိုက်ပြီးနေတယ်လို့ထိုင်ပြီးတော့တခါချီဆင်းပြီးနေတယ်လို့တခုမှမတွေ့ရဘူးဟုတ်နော်အမြဲတမ်းတခါတော့ဘိုင်းငင်းငင်းနေတယ်ချီချတယ်ချနေတယ်ချီပေးခြင်းသိနေတယ်ပေါ့နော်အလုပ်တွေဟုတ်လုပ်နေတာဗျာနော်တမင်းချက်တယ်ဆိုရင်တမင်းချက်ရင်းနဲ့ပဲဒီလုပ်လုပ်နေတာပဲကျုပ်တို့အိမ်ကိုတကောက်တလေရောက်သွားတဲ့အခါမှာကျုပ်တို့အကြောင်းနေတယ်သူဟိုအကြောင်းနေတယ်ဆိုတော့အဲငါသားဟိုမီးကိုတည်းမှာအဲတင်းနေတော့ရောက်နေတယ်မီးထိုးလိုက်စမ်းမခိုင်တော့ကျုပ်တို့ကလည်းမီးတော်ဝထိုးအောင်လာထိုးကြည့်ဦးပြတယ်ဟောဒီလိုပြောတယ်ဗျာနော်သူကတော့သူတို့ဘီးရနည်းနည်းနောက်ဆုတ်လိုက်ရေးသွားပြီးတော့ထိုးလိုက်နောက်ပြီးတော့ပြန်လှုပ်လှုပ်လိုက်ပေါ့ဗျာသူကတော့အလုံးလှုပ်တာအကြောင်းပြောချင်လို့ဒီကစားပြောတာပါဗျာနော်အဲ့လောက်လှုပ်လှုပ်တော့တပင်းတော့အမြဲတမ်းတော့စားနေရရှာတာပေါ့ဗျာအမေတို့ပေါ့နော်စားနေရပြီမလို့လည်းပဲအကောင်းသားတွေနဲ့စားနေရတာတော့ဖြစ်နေပါမလို့နော်ရှိပါအဲ့ဒါဘယ်လိုသူတို့လောက်နဲ့မှသူတို့လောက်မှပကားရတဲ့သူတွေကလည်းရှိသေးတာဗျာနော်အဲ့တော့ဆာလာချိလိုက်ဘာလာချိလိုက်ပေါ့ဗျာနော်အော်လို့အဲ့တော့ကတော့လည်းပဲဘာမှထူးခြားနယ်လို့မှတ်ပေမဲ့အခုပြန်ပြီးတော့တွေးလိုက်တဲ့အခါကျတော့အာဒုစီလည်းအတုံမွဲတာပဲပေါ့နော်အဲ့လိုတွေးရတယ်ပေါ့ဗျာအဲတော်မွဲတာပဲလို့ဆိုတဲ့အခါကျအမလေးကြောင်းနေဆုံးကန်သွားလို့ရှိရင်ရလာတဲ့ဆုံးနေတဲ့မှာကျုပ်တို့ကြောင်းရောက်တဲ့အခါကျတောင်းထဲကိုထည့်လိုက်တဲ့အခါကျတော့အဲပြောင်းတမင်းတို့ပဲတမင်းတို့ဆိုတဲ့ဟာတွေကလည်းပဲသုံးဖို့တပုံကတော့ပါနေရအဲ့လိုစံတမဲကသုံးဖို့နှစ်ပုံထက်ဒါမများတော့ဘူးသုံးဖို့နှစ်ပုံမှရှိတော့ရှိပါမလားမသိဘူးပေါ့ဗျာနော်အဲ့လိုတွေ့ရတယ်ဩဖြီးရလားလို့နော်အလုံးဘာမှမရှိတာဆိုတော့ရင်းတော့ဖြီးရတယ်ဆိုတော့လည်းသိမသိပါဘူးဗျာတော့ကြီးလာတဲ့အခါကျတော့ဟာဖြီးရတယ်ဆိုတာအလုံးရှိလို့ဖြီးရတာဟာပေါ့အလုံးကမရှိဘဲနဲ့ပတ်ထာပဲရပါတော့ပေါ့နော်ပဲသာမမရပဲနဲ့ဘာဝယ်စားမှာတော့ပေါ့ဗျာဟုတ်ပါဘူးအဲ့လိုတွေ့ရတယ်ဗျာအလုံးမရှိဘူးလို့ပြောအောင်ပဲကျုပ်အမေကိုသူ့အမေဖြစ်တဲ့ကျုပ်ဖားတယ်ပြီးတော့မွေးပေးတယ်ပေါ့ရှင်ပါမွေးပေးတော့သူလည်းအိမ်ထောင်ထဲကဟိုပကြီးဘက်ကအိမ်ထောင်ထဲကွဲလာခဲ့ရှင်ပါကွဲလာခဲ့တဲ့အခါကျတော့အဲသူလည်းပဲအလုံးလုံးပြီးတော့သူ့သမီးလေးကိုကြွေးရတာပေါ့ဗျာတော့သူ့သမီးလေးကလည်းငယ်သေးဟန်တူပါတယ်ကောက်ဆိုင်ခေါ်တယ်တဲ့ကောက်ဆိုင်ကလည်းပဲဟုတ်ပါလို့နှစ်နှစ်တစ်ချိန်သုံးနှစ်တစ်ချိန်လောက်ပါဆိုင်ရတဲ့သဘောရှိတယ်လို့ပြောပါလို့ဗျာနော်အဲ့ဒီကောက်ဆိုင်ခေါ်တဲ့အခါကျတော့သူကောက်ဆိုင်လဲရတာပေါ့နော်အဲ့ဒီအခါကျတော့သူသမီးလေးကိုဘုသူ့ထိမှုနဲ့အားထားခဲ့ရတော့ဖြစ်တော့အဲ့ဒါအပန်းကြီးတယောက်ဖြစ်အားထားခဲ့ရတာလေအဲ့ဒါအားထားခဲ့ရတာမဟုတ်ဘူးသူကောက်ဆိုင်ခါကရတာကတမတ်ပဲရဟုတ်တော့နှမူးပေါ့ဗျာအဲ့တော့ဟိုပြားသုံးတာမဟုတ်သေးဘူးဘူးဘူးနဲ့ပဲတဲ့ပေါ့နော်အဲနှမှုဓမ္မခေါ်တာပေါ့ပြန်လာလို့အဲ့ဒီဘက်ထာရပြီဆိုရင်အဲ့နှမှုရဲ့တမှုကိုကုသမီးလေးထိတ်ကပေးရတယ်ဗျာဖာယူဟာတနေ့မှမှနှမှုရပါဗျာနော်ကဲအဲ့လိုဆိုတဲ့အခါကျဒါလည်းအမြဲတမ်းရှိတာလားဆိုကောက်ဆိုင်ချိန်ပဲရှိပါတော့အဲ့လိုပဲကောက်ရည်ချိန်ဆိုလဲကောက်ရည်ချိန်ပဲရှိပါပဲဒါဟုတ်လားအဲ့တော့သလိုရတော့ဗျာလူကမရှိတာဆိုတဲ့အခါကျတော့လည်းပဲဘယ်ငတ်တာနည်းနည်းသေးတယ်လို့ပြောပါဗျာတော့အဲဒါကျုပ်တို့ကဘာပြည့်ရဲ့အဲ့လိုပဲလူတွေလည်းတိတ်ကြီးကိုပဲဒီအလုပ်တွေပါတယ်လည်းပဲမခံတီးတတ်ဘူးမရှာဖွေတတ်ကြဘူးဗျာတော့အဲခုပိုင်းဆိုတော့နည်းနည်းတော့တိုးတက်လာတယ်လို့ပြောကြတယ်သူတို့ကကံကနေတော့ပါတခါတည်းသူတောင်ပေါ်ငွေမျိုးကိုလာပြီးကြလားလှုပ်လှုပ်နေကြပြီလို့ဆိုတဲ့အခါကျတော့တော့ကျုပ်တို့ဒီဘက်မှာချန်နေစောင့်ကြတဲ့လူတွေဆိုရင်တွေ့ရတယ်အေယော်ရီတိုင်းကကိုတော့တန်တာပဲဗျာကြည့်တော့ဗျာနော်အေယော်ရီတိုင်းဆိုတာတကယ်ကိုရည်တော်တဲ့ပဲဗျာနော်ရည်တော်ရနေတောင်ပေါ်တက်ပြီးကြလားလုံးလုံးကြာပါဗျာနော်အဲအဲ့လိုတွေ့ရတယ်ဗျာအဲလို့ဆိုတော့ဩလို့ခုဖြစ်လူတွေကတော့လမ်းနေလဲပေါက်ကုန်ရပါဘောအတိတွေလဲရောက်ကုန်ရပါဘော
ါဒါသူတို့နောက်တော့မဆုတ်တော့ဘူးပေါ့ဗျာတော့အဲအဲ့လိုမျိုးလို့တွေ့ရတယ်လို့ပြောပါပေါ့တို့တယ်လာပြီးပေါ့နော်ခုနိုင်ငံရေးတော့ကြည့်ပါလားဗျာဘယ်ရင်တော့လာဆွေကတော့ဘုရားဝီပဲအောင်လည်းနေပြီးတော့ငါအုပ်ချုပ်ပဲဆိုပြီးတော့အာတတိန်တယ်လို့တိတ်ကြည့်လိုက်ပါဗျာဟုတ်ကဲ့ခင်ဗျာဆိုပြီးတော့ကျွတ်လဲဒါလေးနေနေရပါဘူးဟုတ်လားခုတော့နေဦးဗျာဘယ်နေမဲ့တခါလဲအာပဲခင်ဗျာဒီခြေကဦးတွေကတိဆောက်ထားတဲ့အဲတခါလဲသမတကိုအဲဘယ်လိုကြောင့်ခင်ဗျာဖယ်ရှားပြစ်လဲရတယ်ခင်ဗျာခြေကဦးတွေတိုင်းမလိုက်နိုင်ဘူးလားပေါ့ဒါဆိုလို့ဆိုရင်တော့လေကျွန်တော်တို့ကတော့ဆန္ဒပြပါပဲဗျာလိုရှိဘူးလိုရှိဘူးနဲ့ဆန္ဒပြကြအလိုမရှိဘူးလို့ဆရာပြတယ်လို့တရားသူကတရားနဲ့ပြစ်တယ်ဗျာတော့တရားနဲ့ပြစ်တော့လည်းပဲအဲမှန်လို့ဘို့လို့တည်ပြီးလို့ဆိုရင်မကျေနပ်ကြဘူးမကျေနပ်တဲ့အခါကျဘာလို့လို့ဆိုတော့တဘိုးတွေတီးကြဟုတ်တော့အမျိုးမျိုးတခါလည်းလုံးကြရဲ့ပဲတပြေးတပြေးတော့ဟောပြီးသူကလည်းလက်နဲ့တိုက်ခိုက်ပြီးတော့ဒေါ်လာနေကြပြီဗျာတော့ဘယ်ပြီးသူဆိုတာလက်နဲ့ရှိတာပါမဟုတ်ပဲတခါလည်းစစ်တပ်ဆိုတာကတော့လက်နဲ့ဆိုတာအနည်းငယ်တည်းအမြင့်အထိမျိုးစုံရှိတာအမျိုးစုံရှိနေတဲ့စစ်တပ်ကိုပြီးတော့နေတော်လာတယ်လို့ဆိုတော့လူအားများလို့သာပေါ့လက်နဲ့မှမရှိပဲနဲ့ဆိုလိုက်တာကဘသူတော်လာဝမှာလဲအသိဉာဏ်နဲ့တော်လာကြတာဗျာနော်အသိဉာဏ်ရှိလာလို့အဲတပည့်တို့လည်းဒါလေးလည်းသိလို့သူပြောပါပေါ့နော်ဩအားလုံးတော်လာကြရဲ့ဆိုတာစစ်တပ်ကနေပြီးတော့မဟုတ်ချုပ်နိုင်တော့အောင်ဒါတို့ပြည်သူတွေကနေပြီးတော့အသိတရားရှိလာပြီဖြစ်တဲ့အတွက်တော်လာတာလို့သူတို့မှတ်ရမှာဗျာနော်အဲ့တော့ဆိုလိုတာကတော့ဖြင့်လူတွေမှာအဋ္ဌညာလေးတွေပေါက်လာနေပြီရှိလာနေပြီဟုတ်တော့ဒီလိုမျိုးလို့ဆိုလိုတာပေါ့နော်အဲလို့ဆိုတော့အဲဒီတိုင်းတိုင်းလည်းအဋ္ဌညာလည်းပဲသူတို့လည်းမနေချနဲ့နော်အဲမနေချနဲ့ဆိုတာတော့တတ်နိုင်ရင်စာဖတ်ကြတော့စာဖတ်ကြဆိုတာဘာသာဖြစ်ဖတ်တာဖတ်လို့ဒီလိုပြောပါပေါ့နော်ဘာသာဖြစ်ဖတ်ရင်ကနေမှနောက်ကြတဲ့ခါကျတော့သာဖတ်တဲ့တိုင်သာပဲစာလဲလို့ဆိုတာတိတိပြပြလာတာဗျာနော်အဲသာဖတ်တာမရှိရင်ကတော့မထဘူးဗျာအဲသူတို့လေရန်လောက်ဒီရောက်နေပြီဆိုရင်သာဖတ်တတ်တဲ့အဖြစ်ရောက်နေပါပြီဗျာနော်အဲသာဆိုရင်လည်းရှစ်တန်းတော့မှရောက်နေပြီဆိုတော့သာဖတ်တတ်တဲ့အဖြစ်ရောက်နေပြီလို့သူပြောပါသာဘာရင်တော့ခြေရန်အောင်နေလဲသာဘာရင်တော့မှမတည်ဘူးဗျာနော်ဖွေးရနေတော့မှလည်းပဲစားတဲ့တာဝေးနေလို့တော့သူဘလို့ဘာမှမသိဘူးရတော့အဲတော့ရှေးကတော့စားတော့တတ်တယ်စားဖို့ခကြရအောင်စားဖို့ခကြတော့စားတတ်တယ်ဆိုတာလည်းဘူးကြီးတောင်းနေတဲ့ပြည့်ပေးလိုက်တယ်ဒါအသေးစားရှင်းတာတတ်တာပဲရှိတာဗျာတော့အဲ့ဒါကြီးကလည်းပဲဘလို့မှဒါစားဖတ်ခြင်းစိတ်ကိုမပေါက်စေဘူးလို့ဆိုတဲ့အခါကျမဖတ်ကြတော့ဖတ်ကြတော့ဒီနှရွာလေးတွေဆိုရင်လည်းရှေးခါဆိုတော့မဟုတ်တော့တည်ဖြစ်နေကြလားလို့သူတို့ပြောရတယ်နော်အခုတော့အဲ့ဒါမဟုတ်တော့ဘူးဒီရတမလေရန်ရောက်ဖြစ်နေဖြစ်နေဆက်ရှိသေးအဲ့လိုကလေးပေါ့နော်အဲ့လိုမျိုးလို့ဒါပညာရည်တင်ရပြီလို့ထင်တော့ပညာတင်ပြီးတကယ်လို့ပညာရည်ကပြတ်သွားတယ်ဆိုလဲသာဖတ်ရမှာပဲအပညာကိုတောက်ထဲကနေရှားပဲဘုရားကကိုရှားပဲဆရာတွေတင်ပေးတာမဟုတ်တော့လည်းပဲအဲ့လိုပဲသာဟုတ်တွေကနေပြီးတော့တင်ပေးဟာကိုကိုကနေရှားပဲအဲ့ဒါကြောင့်မလို့သာဘာသာပဲမနေချတယ်လို့သူပြောကတော့အဲဒီတော့ဒီမှာဒီမှာကိုယ်နဲ့ကိုယ်နေနေလားဆက်ပါဟောဘယ်နဲ့လူနှစ်ယောက်ရှိလဲသိရပြီဆရာဟာအများကြီးပါဟောကလူရယ်အဲဘင်းတို့ဖီရီမီရီလည်းရှိလားသိရပြီအေးဟုတ်တယ်ဖီရီမီရီကသာဘာဖို့လို့ပါလို့ဆိုပြောရလားပြောဦးဖြစ်တယ်နော်အဖတ်ကြဗျာတော့အဲဒီလိုမျိုးလို့ဖြစ်ချင်လာဖို့ရကွယ်ဘုံတော့နေပြီတော့အတိတရားတွေကိုစထည့်ပေးရတာဟုတ်တော့အဲစာဖတ်ခြင်းစာဖတ်တာမဖြစ်သေးတော့ပါလေပဲကိုလူအတိတရားလေးတွေတိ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 လာရင်ကနေမှသူကြောက်လို့အဲငါနဲ့အဲငါရဲ့အမိတ်ဖြစ်တဲ့ဒါဘယ်လိုပေါ့မလဲအဲဥပမာတခုတရွာတဲ့နေနေရတဲ့ဒါတို့အိမ်နဲ့အဲဦးကျော်ရေးအိမ်နဲ့ဘယ်လိုပေါ့မလဲတရွာတဲ့နေနေရပြီမဟုတ်လားအဲလို့ဆိုတော့အဲသူကငါတို့ကိုဘယ်လိုများပေါင်းတင်ဆက်ဆံနေသလဲသူကတော့သူ့ကိုဘယ်လိုများပေါင်းတင်ဆက်ဆံရမလဲဟုတ်တော့လားတော့ဒါဥကျော်ကြီးတယောက်တည်းလာမဟုတ်ဘူးဟောသားဆိုရင်လည်းဟုတ်တော့လားတော့ဒါအတူတူတော့နေနေကြပြီတရွာထဲမှာပေါ့နော်အဲသားလည်းဥကျော်ကြီးမှနေရပဲမို့လားအဲလို့ဆိုတော့ဘယ်လိုပေါင်းတင်ရမှာတော့ဘယ်လိုဆက်ဆံရမှာတော့လူကလေလူချင်းချင်းပေါင်းတင်ဆက်ဆံတာမှမသိဘူးဗျအဲ့လိုမတိတဲ့အတွက်ဘာဖြစ်ကြုံဖြစ်တော့မ
မလေးကိုပြောတတ်တယ်လို့ပြောလိုက်ရုံပဲကိုလုံးတတ်တယ်လို့လုံးလိုက်ရုံပဲကိုမျက်နှာနေထားနဲ့ကိုလက်အပိုင်းချိုးကိုချိုးချင်တယ်လို့ချိုးလိုက်ရုံပဲလူတွေမှာအမျက်နှာနေထားချိုးတာလည်းပဲကိုချိုးချင်တယ်လို့ချိုးအဲ့လိုပဲပြောဆိုတာပြောဆိုသက်သာတာလည်းပဲကိုပြောချင်တယ်လို့ပြောကိုပြောတတ်တယ်လို့ပြောလိုက်အဲ့လိုပဲတခါလဲဒီစတဲ့ခုလောက်တယ်ဆိုရင်လည်းကိုလို့ချင်တော့လောက်လိုက်တယ်ဆိုတော့လူတွေကပြောမစင်တော့မတတ်ဘူးအပြောလည်းမတတ်ဘူးအလုံးလည်းမတတ်ဘူးမျက်နှာအနေထားကိုလည်းအပါချိုးပြတယ်အလုံးလည်းမတတ်ဘူးမတတ်တာပဲတစ်ခုတယ်လေဒုက္ခတော့အပြောလည်းမတတ်ဘူးအလုံးလည်းမတတ်ဘူးအနေလည်းမတတ်ဘူးအဲ့လိုမတတ်တာဟာလူမွေးဒါအချက်မပြေတာပဲဗျာတော့တချို့စီအွေရောက်လာတဲ့ဆွေအိတ်တော်ပြုတ်ကြတာပေါ့နော်အိတ်တော်ပြုတ်သူတို့အိတ်တော်ပြုတ်တဲ့သူတို့မရနဲ့သူတို့အိတ်တော်ပြုတ်တဲ့သူတို့လျော်ကြနဲ့သူတို့ဘယ်လိုပြောရမယ်လို့သိမသိဘူးဘယ်လိုလုပ်ရမယ်လည်းမသိဘူးဘယ်လိုနေရမယ်လည်းမသိဘူးသူပြောတတ်တယ်လို့ပြောသူလုပ်တတ်တယ်လို့လုပ်သူနေတတ်တယ်လို့နေဟိုတစ်ဘက်ကကြားရတော်သေးမကြိုက်ဘူးဆိုရင်ဟိုတစ်ဘက်ကလည်းပြန်ပြီးတော့ဟောပူကလာနေပါလိမ့်ဖြစ်လာမှာပေါ့ဒီလိုနဲ့မိသားစုတွေဟာအတဲ့ကြဘူးဗျเออตะบี้รู้มีบ่า2บาอะคูอภิมีอัตบลอกๆชื่อเลยเป็นเงินๆเลี้ยงๆชื่อได้ล่ะพี่รู้ยังผิดตาเป็นคาลอกด้วยอ่ะปูปีซะไปเลยตะบี้รู้ว่าดิแดนเนาะยังผิดแต่เนี่ยตะบี้รู้ว่าดิเนี่ยยังผิดอ่ะเอาล่ะเนี่ยรู้ว่ายังผิดแต่ล่ะเออว่าดิแดนเนี่ยอภิโยนเราเนี่ยช่างมากเลยชื่ออ่ะคือโคเลอมลีตอซีดาฮะพี่รู้เกียดาเอาล่ะအဲမင်းကမကျေနပ်လို့ပြောရင်သူကနေပြပြန်ပြီးရမလုပ်တဲ့အတွက်ဟောမကွဲကြတာလို့ပြောမှာတော့အဲတကယ်လို့သာအမေကနေပြီးသူမကျေနပ်လို့ပြောပြီလို့ဆိုရင်အဖေကလုံနိုင်ဘုံမဟုတ်တာမလုံနိုင်ရင်ပြန်ပြီးရလို့မှာမဟုတ်လားတရားသွားပြန်လဲအဲ့လိုလုံကြတာဗျာနော်အဲတရားရလုံပြီဆိုရင်တော့ရပြကြတော့မှာပေါ့နော်ရပြပြီဆိုရင်တော့ရပြနေတဲ့သူကစီဝါလည်းမဖြစ်နိုင်ဘူးဗျာဘုလိုလိုစင်တော့ရဖြစ်နေတဲ့သူကငါတို့ကလည်းဘယ်တော့ကွဲမဲ့မသိဘူးနဲ့အစိတ်ကဖြစ်ပါမို့လားဘယ်တော့ကွဲမဲ့မသိဘူးလို့ဆိုလို့ရှိရင်အခုစီးပွားရေးလုပ်နေတာဆိုတာကအရှိလေးနဲ့ရှိသဖြင့်အမြင်နဲ့လုပ်ကြရတာ哦အဲ့တော့ဘယ်တော့ကွဲမဲ့မသိဘူးလို့ဆိုလို့ရှိရင်ရှိတဲ့ပိုက်ဆံကလေးကိုဒီငါသားကြာရှိတာသားလိုက်တော့မယ်ငါဝတ်ကြာရှိတာဝတ်လိုက်တော့မယ်အဲ့လိုအရှိလေးမတွေးတော့ဘူးပေါ့နော်တော်တော်ကြာကွဲသွားရင်အဲဝုတ်ရလဲဝုတ်လိုက်ဝုတ်လို့မရလိုက်ဘူးစားကြလဲမစားဘဲနဲ့နေခဲ့ရတယ်ဟောဒီလိုဖြစ်နေမကောင်းပါဘူးပေါ့အဲ့တော့ငါတော့ဘာမှစုနေဖို့အရှိတွေးပြီးစုဆောင်နေဖို့လည်းမလိုဘူးအကွဲရင်လဲကွဲမှာလို့ဆိုတော့ဒီမကွဲရင်တည်းငါစားကြရှာစားတော့ပဲဝုတ်ကြရှာဝုတ်တော့ပဲနဲ့ဆင်ဒီလိုတွေသုံးတာဖြုံးလာရဲ့ဝေစုမိပါမလားဗျာတော့ဝေမစုမိဘူးလို့ဆိုလို့ရှိရင်အရင်နည်းရရှိပါမလားဗျာတော့အရင်နည်းမရှိရင်ဘယ်လိုလုပ်တို့တယ်မလဲဗျာအဲ့လိုဖြစ်တယ်ဗျာအဲ့တော့အဲ့လိုမျိုးလိုဖြစ်တာဘာဖြစ်လို့လဲဆင်လူချင်းမတည့်လို့လူချင်းမတည့်တာဘာဖြစ်လို့မတည့်တာလို့ဆိုရင်တော့အပြောလည်းပဲအတေချမခံဘူးဘယ်လိုပြောရမလဲလို့အပြုမူလည်းဘယ်လိုပြုမူရမလဲလို့အတေချမခံဘူးအနေတိုင်းလည်းပဲမျက်နှာနေထားကိုယ်လည်းအပန်းချိုးတာလည်းပဲဘယ်လိုချိုးရမလဲလို့အတေချမခံဘူးပေါ်ဒီကြပကတော့သူတက်တယ်လို့ပဲသူပြောသူပြသူတက်တယ်လို့ပဲသူလုပ်သူတက်တယ်လို့ပဲသူနေဟောအဲ့လိုဆိုတဲ့အခါကျတော့အဲကိုမြင်တာကိုကိုပြောမယ်ကိုမြင်တာကိုကိုလုပ်မယ်ကိုမြင်တဲ့အတိုင်းပဲမလိုမလိုသလိုကိုကနေမယ်အဲ့လိုနေရဟိုတစ်ဖက်ကလည်းပဲကိုမြင်တဲ့အတိုင်းမြင်မှာမဟုတ်ဘူးအဲတစ်ဖက်ကနေပြီးတော့သူကြားတာလည်းပဲကိုကြားတာဖြစ်ချင်မှာဖြစ်မယ်ကိုကြားတာလည်းသူကြားတာဖြစ်မှာမဟုတ်ဘူးဒီလိုစေသူကြားတာသူမြင်တာအတိုင်းလည်းသူကတိမှာကိုတိတာလည်းကိုကြားတာကိုမြင်တာအတိုင်းပဲကိုတိတာဆိုတော့သူကြားတာမြင်တာနဲ့ကိုကြားတာမြင်တာနဲ့ကလည်းသူကမဟုတ်တာဆိုတော့တိတာလည်းမတူကြဘူးတိတာမတူဘူးလို့ဆိုလို့ရှိရင်တယောက်နဲ့တယောက်စိတ်ချင်းတူလို့မရဘူးအစိတ်ချင်းတူလို့မရဘူးလို့ဆိုလို့ရှိရင်ဟောကတောက်ကဆက်တယ်လည်းပဲဖြစ်ကြတာဗျအဲမိသားစုတွေမှာမဖြစ်တဲ့မိသားစုလို့မရှိပါဘူးတော်တော်ကိုရှားပါတယ်လို့သူတို့ပြောရမှာပေါ့နော်အဲတပည့်တို့မိသားစုလေးအခုလောက်လူများများကလေးနဲ့ဖြစ်နေတာတော့ကတပည့်တို့အဖေတော်လို့တော့ပြောရမှာပုံရှိတယ်ဗျာနော်သူ့ရန်လောက်တာကိုမရှောင်ရင်ပြန်ရလို့ရင်ဟိုတစ်ဘက်ကလည်းသူ့တောင်ရန်လို့နေမှာပဲသူ့ပြန်ရလို့လို့ရှိရင်ပို့ပြီးတော့ရန်မလို့တွေ့ဘူးလားတော့လို့ရင်ကွဲမှာဗျာတော့
မကွဲဘူးဆိုတော့လည်းစီးပွားတော့ဖြစ်ဘူးကွာတော့အဲ့လိုဖြစ်ပါဗျာအဲ့တော့အခုတော့စီးပွားမဖြစ်တော့ကလည်းမကွဲဘူးဆိုတာကလုံးလုံးစည်စည်လေးဖြစ်တာလို့ပြောကြတော့တော့အဲအဲ့ဒါဘာဖြစ်လို့လဲလို့ဆိုရင်သူတို့အပြောအပြုအနေပိုင်းဆိုင်ရာမှာအဖေလုပ်တဲ့သူကအမေလုပ်တဲ့သူကိုခံပြီးရမှာဖြစ်ဘူးအဲတချို့ကြတော့လည်းအမေလုပ်တဲ့သူကအဖေလုပ်တဲ့သူရဲ့သူပြောချင်တာပြောသူလုပ်ချင်တာလုပ်တာကိုခံပြီးကြလာပြောနေတာမဖြစ်ဘူးပေါ့နော်အဲအဲ့လိုမျိုးလို့မိသားစုကဖြစ်ရတာဗျာဥပမာသူအခုဥမေမင်းပေါ့ခုတည်းကဟိုနေဆက်ပြည်တယ်နော်ဥမေမင်းဆိုလို့ရှိရင်သူမိဘကသူ့ဘာပြောပြောပြန်ပြီးတော့တခါရမလို့ဘူးသူ့ဘာလှုပ်လှုပ်လှုပ်ချင်တာလှုပ်ဟောရရမလို့ဘူးအဲ့လိုဆိုတဲ့အခါကျသူ့ပဲလဲတာတမီလေးတွေမွေးပြီးတော့တာတမီလေးတွေလည်းအလိမ္မာလေးတွေဖြစ်နေကြတာပေါ့တော့အဲ့ဘာဖြစ်လို့လဲဆိုရင်တော့အဖေနဲ့အမေတည်းတည်းရဖြစ်နေတော့လေဘယ်လိုလုပ်ပြီးဒီသားသမီးကလည်းလိမ်ပါလို့ရတော့ပါလဲပေါ့နော်အတူอยู่ပါပေါ့ဟောခုတော့သားသမီးလေးတွေလိမ်ပါလေးတွေဖြစ်နေတဲ့အခါကျတော့သူလည်းသိချမ်းသာရတာပေါ့နော်အဲ့ဒါဘာကြောင့်လဲလို့မေးဦးမင်းဦးမင်းတော်လို့ခေါ်ခွရနော်ဦးမင်းကတော့အရင်လဲတောက်တယ်ဗျအဲ့ဒီခြေကပေါ့နော်တခါလဲဒုံဒုံတိုင်တိုင်နဲ့တခါလဲသူများတွေထိုးရမလားကြည့်ရမလားဆိုလဲဝင်မလေးဘူးဗျဟုတ်တော့ဟောဘိန်းလဲယူမှာပဲဗျနော်အဲသူကအလုံးလုံးတာမှာချွန်းနေအောင်ငယ်ငယ်တော့အလုံးလုံးခုတဲ့သူဆိုတဲ့အခါကျတော့သူ့ကိုသူလည်းပဲအတင်းကလည်းထားထားပါမဟုတ်လားအဲ့လိုဆိုလို့ရှိရင်ကတော့ဟောသူကချလို့မရဘူးသူ့ကိုသူအဲသူစိတ်ထဲထင်တဲ့အတိုင်းကဒီလိုထိုးလို့ပါပဲလေအဲ့လိုလို့ပါအဲအမျိုးသမီးလုပ်တဲ့သူကဘယ်လိုမှကိုသူနဲ့ဖက်ပြီးတကယ်လားရလုံးတာမလုံးပဲနဲ့လဲလဲရောနေရာဖြစ်တဲ့အတွက်သူ့မိသားစုလေးကကြီးအေးချမ်းသာနေတာလို့ပြောပါဗျတော့အဲ့တော့တို့တွေတော့တကယ်တမ်းကတော့အဲ့ဒါကလည်းမတိကြဘူး။ဒါမတိတာလို့ဆိုရင်တော့ဘယ်လိုပြောရမလို့ဘယ်လိုပြုရမလို့ဘယ်လိုနေရမလို့အဲကဲသမီးတို့ညီမတယောက်ပဲတယောက်ကိုတယောက်ဟာပြောတယ်ဆိုလို့ရှိရင်ကိုပြောတာကိုအဲကိုရဲ့ဒီတဖက်လူကကြိုက်ချင်မှကြိုက်မှာပေါ့နော်။အဲကိုပြုပြီးဆိုရင်တော့ကိုပြုတာလည်းပဲဟောတဖက်သူကကြိုက်ချင်မှကြိုက်မှာနော်။ခံနေညီမခံနေမှာပေါ့နော်။ကိုရဲ့သူ့ဘောကမျက်နှာချိုးပြထားတဲ့ဟာကိုလည်းပဲတစ်ဖက်သူကနေပြီးတော့အဲလိုင်လျောနိုင်ရမှာလိုင်လျောနိုင်မှာတော့အဲနင်းကငါ့ကိုဒီလိုကြီးဘာလို့သူ့ဘုတ်ဘုတ်ကြီးလုပ်နေရတတုပါကြနဲ့ဩသူကလည်းပြန်သူ့ဘုတ်သွားမှာတော့အဲအဲ့လိုဖြစ်ရက်ဒီညီမကိုတဲ့လို့ရပါမလားတော့ဒီညီမတဲ့လို့မရဘူးလို့ဆိုချက်မစည်းလုံးအဲမစည်းလုံးဘူးလို့ဆိုလို့ရှိရင်ကတော့ကိုတယောက်တည်းဖြစ်နေမှာပေါ့တော့ညီမရင်းတော့မစည်းလုံးနိုင်ဘူးဆိုရင်တော့ကျန်တဲ့သူတွေနဲ့စီလုံးမှုစားတော့ဝေးပါပြီပေါ့တော့အဲလိုဖြစ်ပြီဆိုရင်လူကဘယ်လိုမှမတိုးတက်ဘူးဟုတ်မလားအရွယ်လျောက်ကတော့ဒါကိုကြိုက်သူလည်းရှိပြီးယူမှာပေါ့တော့အကြိုက်သူဆိုတာလည်းပဲသူကတခြားကိုကတခြားနေနေတာဆိုတဲ့အခါကျကိုကြိုက်မှာပေါ့အရွယ်လျောက်ကြိုက်တယ်ကိုကလည်းပဲကြိုက်မှာပေါ့သူ့ကိုနော်ကြိုက်တယ်ဆိုယူလိုက်တယ်ဆိုရင်လည်းပဲတကယ်ရသွားပြီဆိုတော့အတူတူဖြစ်သွားပြီအတူတူဖြစ်တဲ့အခါကျဟောဗတဲ့ပြားတွေကလည်းပဲပေါ်လာနေပြီနော်အဲလိုနဲ့လည်းပဲမတင်ပြကြတာဖြစ်ပြီဆိုတော့လောကကြီးမေးချမ်းမှုမေးချမ်းမှုလို့ဆိုတာတယောက်တိုင်းကနေပြီးတော့ကိုယ့်ကိုယ်ကိုမရောက်ထင်းလို့မေးချမ်းတာဗျာနော်အဲလိုဖြစ်တဲ့တွင်ကိုယ့်ကိုယ်ကိုစောက်စောက်ဒီနေကလေးနဲ့နေဖို့ရပြတ်ဆိုရင်ကိုယ့်အရကိုမစောက်ထင်းတာဘူးဟုတ်နော်အဲကိုယ့်မေကိုယ့်ဖေကလည်းပဲကိုယ့်ကိုဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်လို့မဆုံးမတတ်ဘူးမဆုံးမတတ်ဘူးလို့ဆိုတာသူတို့ကိုယ်တိုင်တော့မသိတာပါမဟုတ်တာဟုတ်အဲအမေပြေလည်းမဆုံးမတတ်ဘူးကိုကိုယ်တိုင်လည်းပဲမလိုက်တာဘူးလို့ဆိုတဲ့အခါကျတော့ကဲကိုလည်းကိုနေတတ်တယ်လို့ပဲနေမှာမဟုတ်လားကိုနဲ့ရတယ်လို့ဆိုတဲ့အဖော်လုပ်တဲ့သူကလည်းပဲသူလည်းဒီလိုနေမှာပဲလေကိုလိုပဲပေါ့နော်သူလည်းသူ့မိဘကလည်းသူ့ကိုပြည့်စုံအောင်မတင်နိုင်ဘူးအဲသူ့မိဘကပြည့်စုံအောင်မတင်နိုင်တယ်လို့သူ့ဟာသူလည်းပဲပြည့်စုံအောင်မပြည့်နိုင်ဘူးဟုတ်တော့ဒါလို့ဆိုတော့သူကလည်းသူညင်နေတူနေပါပဲအဲသူညင်နေတူဆိုတာသူလူလွတ်တော့လုတ်ခဲ့တဲ့အလေးထားရှိတဲ့အတိုင်းသူလုတ်ပါပဲကိုကလည်းလူလွတ်တော့ကိုလုတ်ခဲ့တဲ့ညင်တိုင်းပဲကိုကလည်းလုတ်ပါပဲလို့ဆိုတော့ညင်ရမတူဘူးလို့ဆိုလို့ရှိရင်လုတ်ချင်းမတူတော့ဘူးဟောလုတ်ချင်းမတူဘူးလို့ဆိုလို့ရှိရင်သူနဲ့သူကမကွဲတတ်လို့ရှိရင်တော့ကြိတ်နေပြီးတော့ပေါင်းနေနေရပေါ့နော်အဲကွဲတတ်ရင်တော့ကွဲဟုတ်လို့လားနော်ကဲမိကြတာမင်းလို့တော့ငါကြတာငါလုပ်ပဲသူလည်းကွဲကြအောင်သူကွဲကြပါလေဒီလိုကွဲကြတဲ့သူတွေလည်းပဲအများပြားပဲနော်လူတွေပါ
အဲမကွဲဝုတ်လို့မကွဲသူတွေရောပြေးလဲနေလို့လားပြေးလဲပါဦးသူတို့လဲဟုတ်ဘူးနော်ဟုတ်တော့ဦးကျော်ကြီးဟုတ်တယ်နော်မပြေးလဲရည်ပြေးလို့ပဲနော်အဲ့တော့သူလူသားတော့ပြန်ဒါမှပြေးလို့လဲဆိုရင်နော်ကိုယ်လည်းမတတ်ဘူးကိုယ့်မိဘလည်းကိုယ်မတင်နိုင်ဘူးကိုယ့်မိဘမှလည်းပဲသူ့မိဘကသူ့ကိုမတင်နိုင်နိုင်ဘူးသူ့မိဘလည်းသူ့ပြေးပေးဖို့ရံအတွက်သူတို့လည်းမတတ်ဘူးကိုယ်လိုကိုယ်တတ်တယ်လို့ပဲကိုယ့်မိဘလည်းမတတ်ခဲ့ဘူးကိုယ့်မိဘရဲ့မိဘကလည်းပဲကိုယ်ကတော့တင်ပေးလို့ရတယ်သူတို့ကိုယ်တိုင်ကမတတ်ခဲ့ဘူး။ဟောလူသမိုင်းကြီးတခြားလို့ဟာအကုန်လုံးအဲ့လိုတွေပဲဖြစ်နေတဲ့အခါကျတော့ဘာလို့ရတယ်တော့လို့စစ်တာကိုယ်ကွယ်မှုလို့ရတယ်။ဟုတ်ကဲ့နော်။ကိုယ်ကွယ်မှုလို့ရတယ်ဆိုတော့ဘာလို့ဖို့ကိုယ်ကွယ်ရမှာတုံးလို့မေးလို့ရှိရဲ့။ကိုယ်ကိုတည်ကြားဖို့ရအတွက်ကိုယ်ကွယ်ရမှာပေါ့နော်။ကိုယ်ကိုတည်ကြားဖို့ရဆိုတာအာမင်းပြောတာဘယ်လိုပြောရတယ်ဗျာ။ပဲလောက်တာပဲလို့လောက်ရတယ်နေတာပဲလို့နေရတယ်လို့တည်ကြတယ်ဆိုတော့เนาะကိုယ်မေဖေးတဲ့တည်ကြတတ်တယ်ဟုတ်နော်ကိုယ်ဘုံခွားတဲ့တည်ကြတတ်တယ်အဲ့လိုတည်ကြသူဘသူဖြစ်တယ်လဲလို့မေးဘာသာတရားပေါ့ဘာသာရေးပေါ့เนาะအဲ့လိုမျိုးလို့တည်ကြတယ်လို့ဆိုတဲ့ဟာတွေကတော့တကယ်များသူတို့တည်ကြတတ်တာဆိုလို့ရှိရင်ကိုယ်အတွက်ဖူးတာပဲဗျာเนาะအဲအဲ့လိုမျိုးလို့တည်ကြသူကိုကွာနေပြီးတော့ဖြီးကတ်ရတယ်အဲကိုစီကတဲ့သူကတကယ်ပဲကိုအမှန်လေးပေါ်ကနေပြီးတော့အဲသွေးဖဲပြီးမတော့တည်ကြရဲ့လားဆိုတော့ကိုကလည်းပဲပြန်တော့အကင်းဆန်ပါပေါ့မတည်ကြဘူးလို့ဆိုရင်တော့သူလည်းပဲတွေ့ဘူးတာကိုပြောကြားဘူးတာကိုပြောအလုပ်ဘူးတာကိုပြောအဲ့လိုမျိုးလို့ပြောတာတော့ပဲရှိတယ်ကိုဖြစ်ဘာမှမတည်ကြတတ်ဘူးလို့ဆိုလို့ရှိရင်တော့လည်းဒါတော့မဟုတ်ဘူးပေါ့တို့ကိုယ်ကနေကြဖို့လို့ကိုယ်ကနေရတယ်လည်းမပြီးဘူးပေါ့ကိုယ်ကိုတင်ကြမဲ့သူကကိုရွေးချယ်ပြီးကိုယ်ရမှာပေါ့ဘာလို့ဆိုတော့အဲ့လိုကိုယ်ဆရာတရားမဲ့သူကိုမှမတွေ့ဘူးလို့ဆိုလို့ရှိရင်တော့လည်းပဲကိုကနေပြီးတော့ရှာဖွေရမှာပေါ့နော်အဲတယောက်နဲ့တယောက်နီနီနော်နော်ကလေးလည်းပဲသူ့ဘယ်လိုပြောတာဟာဘယ်လိုမှားတယ်လဲဘယ်လိုပြောတာဘယ်လိုမှန်တယ်လဲဘယ်လိုလုပ်တာဘယ်လိုမှားတယ်လဲဘယ်လိုလုပ်တာဘယ်လိုမှန်တယ်လဲကိုယ်ကဝင်ချင်းဖြစ်ပွားနေတဲ့အဖြစ်တွေကိုကိုကနေပြီးတော့လေးလေးလာလာလေးလောက်အောင်ပဲဗျာနော်အဲ့တော့အဲ့လိုမျိုးလို့အာလို့ကြာတော့မှပြည့်စုံလို့မရှိဘူးသူစာဖတ်ရမယ်။ဟုတ်တော့ခင်တိမှာရေးထားတဲ့စာရီးယားတရားသားဖြစ်စာပေဆိုတဲ့ဟာကတော့အခြေဝတ္ထုပဲဖြစ်ဖြစ်သုံးတော်ဝတ္ထုပဲဖြစ်ဖြစ်ဘာဖြစ်ဖြစ်ပါပဲစာဆိုလို့ရှိရင်တော့အဲ့ဒီစာရီးယားတော့လူအတွက်တကယ်ကိုကောင်းမွန်တဲ့အချက်လက်တွေကိုပြနေတဲ့ဟာတွေဆိုတော့အဲ့ဒီတည်းကနေပြီးတော့အတူယူရမယ်ဗျာနော်။အိုးတို့ဆိုလည်းစာတကယ်တမ်းဒီကြောင်းနေရတာလည်းမဟုတ်တာဆိုတော့ကိတ္တပညာမတတ်ပါဘူးကိတ္တပညာမတတ်ပေမဲ့မန္တလေးရောက်လာတဲ့အခါကျတော့ဘုဒ္ဓတရားတော်မှဖတ်တာပါမဟုတ်တာဆိုတဲ့အခါကျတော့ကိုယ့်ရဲ့နည်းနည်းလေးခန်းတက်လောက်ငယ်တဲ့ကိုယ်ရဲ့ကလေးတွေကဦးလေးနိုင်ငံရေးအကြောင်းပြန်ပြောလိုက်တာဗျာဟာဒီကောင်လေးကတော့ဒေါတာပေါ့သူရဲ့ဘာမတော်ဘူးလို့အဲ့တော့ဖြစ်ဘူးလို့ဒေါတာဒါစာဖတ်မှာပဲဟေးဆိုပြီးတော့အတင်းစာဖတ်ရတာရလို့ရှိရဲ့အဲစာမဖတ်ရဘူးလို့ဒီလိုပြောတာဟုတ်သာဖတ်ရဘူးလို့ပြောတဲ့အခါကျတော့ဘာဖြစ်လို့လို့ဆိုတော့ဘုရားလုတ်နေတာဆိုတော့ဘုရားလုတ်တာပြတ်မဆိုးလို့ဝတ္ထုမဖတ်ရဘူးသာဖတ်မဖတ်ရဘူးမဂ္ဂဇင်းမဖတ်ရဘူးပေါ့ဗျာအဲဒါကိုကလည်းပဲမဂ္ဂဇင်းဖတ်မှတိပါဟာသာဖတ်ဖတ်မှတိပါဟာဝတ္ထုဖတ်မှတိပါဟာလို့ဆိုတဲ့အခါကျတော့ဖတ်ချင်တယ်အဲလိုဖတ်ချင်တဲ့အခါကျတော့အဲဘယ်လိုလုပ်ရတော့ဆိုတော့အဲခိုးဖတ်တယ်ခိုးစရာမတိအောင်ခိုးဖတ်တာပေါ့နော်ခိုးစရာမတိအောင်ခိုးဖတ်တော့လေဒီနေ့မဟုတ်တော့လို့မိတာပေါ့နော်မိရတဲ့ကြမင်းသားကိုဖတ်ရဖို့သူပြောနေပါပဲဘယ်ဘာလို့ဒီလိုဖတ်တယ်လဲပေါ့အာဒီလိုဘာမှမသိဘူးဘာမှမမသိလို့ဘလို့သိအောင်အတွက်ဒီတော့လေးလာတဲ့အနေနဲ့ဖတ်ရတာလို့ပြောရတယ်ကဲဘယ်ဒီလောက်လေးလာကျင်တာဆိုရင်လေအေးရထပြီးတော့ည9နာရီရှိတော့မင်းမဖတ်နဲ့ကွာတဲ့အေးရထပြီးည9နာရီရှိတော့မင်းကစာတင်လာတာတဲ့စာတင်လာတာဆိုတော့တင်တဲ့စာပဲမင်းကနေလေးလာရမယ်တဲ့ဟုတ်ဘယ်လိုဆိုတော့ဒီလည်းမဖတ်ရဘူး။ညပိုင်းကလည်းမဖတ်ရဘူး။ကဲ9နာရီကျော်ရင်တော့မင်းချိန်ပဲမင်းကြိုက်တာလုပ်တယ်ဗျ။သူကပြောတာပေါ့လေ။ကောင်းပြီဆိုပြီးတော့အဲ့လိုကတော့မြောက်တိုင်တော့ကောင်းဝင်နေတာမဟုတ်ပါဘူး။ဘိက္ခကလေးလည်းဖတ်ရတာပေါ့ဗျာ။ဘိက္ခလုံလေးတွေကိုလုံလေးတွေကျက်ဦးလုံလေးလို့ပြီးဟုတ်ပိုင်ကလေးပေါ့နော်။ဘယ်ပုံပုံကလေးပေါ့နော်။ကျွတ်တော့မျက်စိကကောင်းနေလို့သာပေါ့နော်။အဲ့ဒါဖတ်တာ။တစ်ခါတစ်ခါဟိုတနာကြီးလဲရောက်တဲ့ချိန်ရောက်တယ်။နှစ်နာရီလဲရောက်တဲ့ချိန်ရောက်တယ်။စိတ်ဖက်လုံးများကောက်ပြီးသေး3နာရီ4နာရီလဲရောက်အောင်သွားနေကြ။က
ကဲတညာလို့အဲ့ဟာဒီနေ့နဲ့နေ့သုံးနေ့ကဲဗျာဟုတ်ဖြစ်သွားတာပေါ့နော်ကဲသမီးတို့ဒါအတူယူပြဖြောင်းလို့ပြောတာနော်ဒါဘုံဘုံဘဝနော်အဲ့လိုမျိုးလို့စာဖတ်တဲ့အခါကျတော့ဟောကြားတဲ့အခါကျတော့ကိုကကိုသိကျင်တဲ့ဟာတွေကတော်များများကိုကြည့်ပြီးလာဟုတ်နော်အဲ့လိုခုနကကိုရင်ကလေးတွေတို့ဆိုတဲ့သူတွေထက်ကိုကနေပြီးတော့ကြီးလည်းကြီးပြီးစာဖတ်တာစာဖတ်တာလည်းများလာပြီဆိုသူတို့လည်းကြောလာတာပေါ့နော်ကဲအဲ့လိုနဲ့ဟောအဲ့လိုစာဖတ်ခဲ့တဲ့အတွက်အတိတ်ပြရလာတာဗျာတော့အဲ့တော့အတိတ်ပြရလာတော့ဘယ်လိုရလာဘယ်လိုပြဖြစ်သွားတော့ဖြစ်တော့ဟိုပွဲကိုသွားကြတယ်ပြပွဲကြီးကိုသွားတဲ့အခါကျပြပွဲကြီးမှာပြခန်းနေဖွင့်ပြီးတော့ခါတယ်ပြနေကြတယ်အဲ့ဒီပြခန်းနေတဲ့မှာကဘာလုံးကြီးပြတယ်တက္ကသိုလ်ကျောင်းသားတွေကနေပြီးတော့ကဘာကြီးလုံးတာကျောင်းပြခွန်ကြီးတွေကတို့လိုမကတဲ့အသက်ကြီးတဲ့ခွန်ကြီးတွေကလည်းကမ္ဘာပေါ်ကလုံးတက်မခံကမ္ဘာလုံးပြောတဲ့ဘုန်းကြီးဟာဓမ္မိဿာတိဋ္ဌိပဲကမ္ဘာလုံးကိုသင်ကြားနေတာဆိုတာမိဿာတိဋ္ဌိတရားကိုသင်ကြားနေတာနဲ့သူကပြောကြတာအဲ့လိုဆိုဘုန်းကြီးကအဲ့ဒီကမ္ဘာလုံးကြီးပြတဲ့ကြောင့်သားတွေကိုဘယ်လိုပြောလို့ဆိုတက်ပြီးတော့ကြောင့်သားတွေပေါ့နော်အဲ့မိတော်ကြီးကလုံးကြီးဆိုရင်ကြာဘယ်နှနေတော့ဟောဘယ်လိုနေတော့အဝေယောဘာတွက်လဲနေတာပေါ့လေအဲ့ဒီဝေယောဘယ်တော့တုတ်တယ်တော့ဟောမေးရောလေအာဟောလူရလည်းပဲသူမေးတာအတွက်ကတော့အဖြေမရှိဘူးမပြောနိုင်ဘူးအဲ့လိုကဖြစ်တဲ့အခါကျတော့စကားကုံနေတဲ့အခါကျတော့စိတ်လစ်ဆိုးလာတာပေါ့ကျောင်းသားတွေကလည်းကျောင်းသားတွေကစိတ်ဆိုးလာလာပြီးတော့လိလာမေးပြနေတဲ့ခေါင်းကြီးတွေကလည်းစိတ်ဆိုးလာပဲဗျာဟုတ်ခုခေါင်းကြီးတွေကလည်းစိတ်ဆိုးကျောင်းသားတွေကလည်းစိတ်ဆိုးအဲ့ကိုကလည်းအဲ့တည်းပါဝေးပါကြတယ်ငါလည်းတည်တာကဘာအပြားကြီးပဲတည်တာလို့ကွာလုံးငါမတည်ဘူးလို့ဒါလို့ဆိုတော့အကဘာလုံးကိုညင်းညင်းရတော့ကဘာလုံးဟာဘယ်လိုလုံးတာလို့ဆိုတာသိဖို့တော့လိုအပ်တယ်။အဲ့ဒီကြတော့ငါဖတ်မှဖြစ်မယ်ဆိုတော့တခါရှာပြီးဖတ်တော့အဲ့တော့လေကဘာလုံးအကြောင်းရေးတယ်ဆိုတာခက်နေနေပဲရှိသေးတယ်။မြန်မာကျေလုံးကျန်းတော့မှ၃ပိုင်းလောက်ပဲထွက်တည်တယ်ဗျ။အဲ့ဒီတည်းမှာတော့ပါတာပေါ့တော့လူသူသိပ္ပံတော့ပါလို့ဆိုရည်တယ်ပါတာပေါ့ဗျာ။အဲ့တော့အဲ့ဒါတွေကိုကပြက်ကညစ်ဖြစ်အောင်နားလည်အောင်ဖတ်ဖယင်းဖယင်းဖယင်းနဲ့မှာဘာဖြစ်သွားလဲဆိုတော့ကျုံလက်ကွာကြီးလုံးသွားဗျာလုံးသွားတဲ့အခါကျတော့ဓာကြီးပြားနေရနေပြီးတော့ဓာကြီးလုံးတယ်ဆိုတဲ့အသည့်ကိုကြောင်းတော့မယ်ဆိုတဲ့အခါကျကျုံခေါင်းထဲမှာရှုပ်နေလို့ရတယ်ကျုံအိပ်ပြီဆိုလို့ရှိရင်စကားပြောတော့တာပဲအဲ့ဘာပြောတာလဲဘာလို့လဲမဟုတ်ဘူးလေဘာလို့မဟုတ်လို့ဘလို့အင်္ဂလိပ်လိုတက်လာလို့ဒီလိုမှဖိအဗီတီတောက်တာမဟုတ်ဘူးနော်အင်္ဂလိပ်လိုလည်းမဟုတ်ဘူးအင်္ဂလိပ်လိုလည်းမဟုတ်လို့ဒါပြည့်ပါဠိတာပေသင်နေရလို့ပါဠိလိုလားပါဠိလိုလည်းမဟုတ်ဘူးဘလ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 နဲ့ပြောနေတာတဲ့ဘသူမှနားမလည်ဘူးတဲ့အဲ့ဟိုအိဘလဘေဘူးလားလို့ဆိုတာဘေးကလူတွေကစကားပြောလားမပြောလားနဲ့ပဲသူပန်းညာတယ်လို့သူပြောတယ်ကွာသာတေတိုက်ဆိုတဲ့အခါကျတော့ခရီးလေးတွေကလည်းတစ်ခုနဲ့တစ်ခုကြားထဲမှာတယောက်သွားလောက်ရုံပဲကြားရှိတာဟုတ်ဗျအဲ့ဒါနီးနီးတွေပေါ့တော့အဲ့လိုဆိုတော့လည်းကျုပ်ကိုအဲ့စကားပြောတာအဲ့ညအေးရဲ့အိတ်ပြောပြီးဆိုရင်စကားပြောတာအဲ့ဘလဘလတဲ့ပေါ့နော်တကယ်တော့ဒါပါဖြစ်တာလဲလို့မေးရင်ခေါင်းတွေထဲမှာအကုန်လျှောက်ပြီးအလုံးလုံးနေတာလို့ပြောကြသူပေါ့ဗျာအဲ့တော့အဲ့ဒါတွေကတခါတည်းစကားတွေဖြစ်နေထွက်လာနောက်ဆုံးပြည့်တနေ့ကြတဲ့အခါကျကဘာကြီးလုံးသွားတယ်ကျုပ်ကဘာကြီးလုံးသွားတဲ့အခါကျဘူးသူ့ဟောမပြောဘူးကိုယ့်ရဲ့တရင်သုံးပေါ်အချင်းချင်းလည်းမပြောဘူးကိုယ်ရည်ကြီးတဲ့သူဆိုတာဝေလာဝေးပေါ်ရတာတော့အဲကဘာကြီးပထမပြောလိုက်တဲ့ခါကျဘယ်လိုလဲညာလိုလားတကြုတ်လေတခါနဲ့နှိပ်ကြတော့တာဟုတ်ဗျာနှိပ်တဲ့ခါကျတော့မပြောဝန်တော့ဘူးနောက်ဆင်းတော့တဲ့မင်းကကဘာကြီးလုံးတယ်လို့ပြောရဲပေါ့မပြောစမအောင်ဘယ်လိုလုံးတာလဲဘာညာပေါ့ဗျာတော့ဘာသာမတည်ဘူးပါလို့အဲ့လိုပဲပြောရတာပေါ့တော့လက်ချောင်ပါတယ်သူကတော့ဘုန်းတို့အရွယ်လောက်ရှိတဲ့ခွန်ကြီးတွေရဲ့ဘုန်းတို့ဘုန်းတို့တဲ့ငယ်တဲ့အရွယ်လောက်ရှိတဲ့ခွန်ကြီးတွေရဲ့ကွာကြီးလို့တာအခုတိကိုမတိတော့ဘူးလို့ပြောချင်တယ်ဟုတ်တော့ဟိုလာဘော်ကိုအဲဝေရိကငါလူတွေအစားဆုံးချင်းတယ်ပေါ့ဗျာလာဘော်ချင်းတဲ့အခါကျတော့သူတို့ကလည်းတင်မိုးကြီးနဲ့ခီးသွားနေတယ်ခီးသွားနေတဲ့တင်မိုးဦးကားမှာအတော်များများဒီဒီအရာရှိတွေကုန်တယ်ဒီပေါ့ဗျာဒါကြောင့်ပြောနေကြတယ်အဲပြောနေကြတဲ့အခါကျသူတို့ကသာလီနေတရားဒါလေးနေနေသူတို့ကပြောလို့တယောက်နဲ့တယောက်ဝင်ယူအာငါကလာဖို့မရောက်နိုင်ဘူးအာရောက်နိုင်တယ်တဲ့ပေါ့ဗျာကဲနောက်ဆုံးလေ
ဒီဘုန်းကြီးတွေပြောင်းကွာဆိုပြီးတော့အဲပေးတော့လာပေါ့ရကျွတ်တို့ပေးတော့ကျွတ်တို့ပေါ်တော့ပြဿနာရောက်လာတာပေါ့နော်ရောက်လာတော့ပြောရတယ်အာကျွတ်တို့ဖျားကားလို့ကွာကြီးအကြောင်းမပြောပါဘူးဗျာလို့ကျွတ်တို့ဖျားတရားနဲ့ပြောတာလို့မတရားတာတွေမလုံးကြပဲနဲ့တရားတာတွေလုံးကြလို့ရှိရင်ညှိချမ်းပါတရားတာတွေမလုံးကြပဲနဲ့မတရားတာတွေလုံးကြလို့ရှိရင်ဆင်းရဲဒုက္ခရောက်ပါဒါပဲပြောတာပါဗျာလို့ဒါလွဲတဲ့ဟာဘာမှမပြောပါဘူးဗျာလို့ပြောရစီလည်းပဲအဲရှေးခါကရှိခဲ့ဦးတာဒီလိုဖြစ်ရှိရဲ့လို့ဆိုတာမျိုးပြောတာတော့ပါပဲဗျာလို့သူအပြောဖြစ်တယ်ဗျာပြောတာမဟုတ်ဘူးလို့သူများပြောဦးပဲယူပြောတာလို့အင်းဒီလင်းလုပ်တယ်ဆိုတာဘာကြောင့်လို့ရှေးရတယ်ပြောကြတာရှိတယ်ဘိုးရတယ်ဆိုတာဘာကြောင့်လို့ရှေးရပြောကြတာရှိတယ်သူများစကားပဲပြောတယ်ပေါ့ဗျာဘာလို့လို့ဆိုတော့မိုးရွာတာမရွာတာဒီကြီးလှုပ်တာမလှုပ်တာကခုနကတော့တရားတာနဲ့မတရားတာနဲ့ဒုက္ခရောက်တာနဲ့ဒုက္ခငြိမ်းတာနဲ့ဆိုင်မမဆိုင်တာဟုတ်ဗျာဒါမဆိုင်တာဆိုတော့ကျုပ်တို့ဗျာမပြောခဲ့ပါဘူးဗျာလို့အဲလို့ဆိုတော့ကွာကြီးလာပေါ်မှာသွားလို့ရသလားတို့မရသလားတို့ဆိုတာလည်းပဲကျုပ်တို့ဗျာပြောတာလည်းမပါတာဖြစ်တဲ့အတွက်ကျုပ်တို့လည်းပြောစရာမရှိပါဘူးဗျာတို့ဟောဗျာသူလည်းသူလည်းပြေးကြတာပေါ့ဗျာအဲတို့တယောက်တော့ကရှုံးလို့လည်းမရတယောက်ကနိုင်လို့လည်းမရဖြစ်သွားတာပေါ့ဗျာအမှန်တော့မြန်မာတည်းမြန်မာလုံးညီပါပါပဲလာပေါ်လူရောက်တယ်လို့ဆိုတော့ဘယ်လိုဘက်ကိုဒါလက်မခံနိုင်တာပေါ့နော်အဲစကြိုက်ဆောင်ယူကဘုရားဒီပါလဲဟိုမြို့တမြို့ရှိရွာတွေရှိပါလေဟိုသမဏိစေဥရောတဲ့တယ်ဦးကျော်ခေဟိုနာပါတယ်ပါဆိုဟောဒီဆက်ဒီပေါ်မှာလေအဲအဲဟောဘယ်လိုလဲပြန်လိုက်ဒါဒီဆက်အဲ့ဒီကကြာတော့ဤသာစကားမှာရှိတယ်။ဗန်လေးရဲ့အခုလည်းတော့တပတ်ကတိကကြာတော့ဤ။သူကနေပြီးတော့သူတပတ်ကတိကတရားပွဲမှာကြာတော့ပြောရတာ။ဘယ်လောက်ကိုရောက်နေမှာတုန်းနေဗျာခင်သူကပြောရတာနော်။တကယ်တော့သူတို့ပြစ်လိုက်တဲ့ဒုက္ခရကားတဲ့တောင်ကျိုးတောင်ကျမ်းရဲ့ရောက်သွားတာဒီမှာမှာနဲ့ကိုဒီလိုပြောချင်တာဗျာတော့။အဲ့ဒီကြာတော့ဤဆိုလို့ရှိရင်ဘုဒ္ဓဘလောက်ရှိလဲဆိုကဘာဘတ်ဘူးလေ။ဟုတ်တော့ကဘာဘူးတပတ်ဘတ်ဘူးလေဗျာ။ဒီတဲ့ကတပည့်ကြာဘူးတော့မှအင်္ဂလိပ်လိုမဟုတ်ဘူးတကယ်ဗျာကဲအဲ့လောက်တက်တဲ့ခွန်ကြီးအဲ့လောက်တော်တဲ့ခွန်ကြီးဗျာတော့အဲ့လောက်ဖြစ်ပြီတဲ့ခွန်ကြီးအဲ့ခွန်ကြီးကနေပြီးတော့ကိုယ်လာဖို့ဘယ်လိုလုပ်ရောက်နေမှာလို့တဲ့ဟောသူပြောတာတော့အဲတကယ်တော့သူလည်းလာမသိဘူးဗျာတော့အဲကျုပ်တို့လည်းမသိတဲ့ထဲမှာရင်ကတော့ပါခဲ့တာပဲပေါ့ဗျာလာဆိုတာတကယ်ကြတော့နေတဲ့တိတ်ဘွားဘူးတဲ့နေရယူဇနာ90တေယူဇနာဆိုတာနေယူဇနာဆိုတာရှိတယ်လာ40နဲ့ကိုယူတာရှိတယ်ဟောလာတဲ့နေတဲ့နေနေပဲပွားလေပေါ့ဗျာနော်အဲတကယ်ကြတော့နေကလာမပြောနဲ့ရုပ်လို့ကပါတဲ့ကိုအဆောင်ဘုရားဆိုကြည့်တာဗျာတော့အဲ့တော့ဟောရှေးခါမသိခဲ့ကြဘူးခါလို့ပေါ့ဗျာနော်အဲလိုမျိုးလိုဖြစ်တဲ့အတွက်ဘယ်သူမှမသိဘူးရဘုကအဲ့လိုပဲဆရာတော်တွေကလည်းပဲခရဲလာဖို့လူမရောက်နိုင်ဘူးတဲ့ဆိုတဲ့ကြောင့်ပြောတာပဲဗျာနော်စာရီရေးပြီးတော့ကိုစာအုပ်တွေရေးပြီးတော့ကိုပြောကြတာသူလည်းတော့ခွန်ကြီးလေကွာကြီးလုံးတာကိုမသိဘူးဗျာတော့တင်ပါဗျာအဲကွာကြီးလုံးတာကိုမသိဘာဖြစ်လို့လို့ဆိုတော့ခစ်သစ္စာကိုမဖတ်လို့ပေါ့တော့အဲသမီးတို့ဖတ်ကြဝေးရပြောနေတာတော့ဒါကစာရီဖတ်ကြဟုတ်လို့လားတော့သိပ္ပံစာရီဘာတွေဆိုရင်လည်းဖတ်ရမယ်ဟုတ်တော့အဲ့လူတယောက်ပြောစလို့ပြောရလိမ့်မယ်အဲဟိုးလူတယောက်ကဘယ်လိုပြောလို့သူစာဖတ်တယ်တဲ့သူတဲ့ငယ်ငယ်တော့ဘုန်းကြီးကြောက်ပါနေတာတဲ့အဲ့ဘုန်းကြီးကျောင်းမှာရှိတဲ့ကျောင်းနေတဲ့ကျောင်းတစ်ကျောင်းဟာတဲ့ကိုရည်ကြီးတပါးတပါးရဲ့နေတာတဲ့ခုသူ့ကိုလည်းပဲအဲ့ဒီကိုရည်ကြီးနေတဲ့ကျောင်းကိုပဲသူ့ကိုအဲ့ခိုက်တာတဲ့ကိုရည်ကြီးနဲ့သူနဲ့နှစ်ပါးတည်းပဲအဲ့ဒီကျောင်းမှာအေးရတယ်တဲ့အဲ့ကိုရည်ကြီးကလည်းဘုန်းကြီးလုံးမလို့ကိုရည်ကြီးလုံးတာတဲ့သူကတီဗီရောက်ကရှိလို့မလို့ဘုန်းကြီးလုံးမပေးလို့မို့ကိုရည်ကြီးဖြစ်နေနေရတာတဲ့အလွန်စာဖတ်တယ်ဆိုတာဟုတ်အဲ့ကိုရည်ကြီးကဒီနေ့တော့သူကစေတော့ပါဒီကနေ့တော့ဘာပြောလဲဆိုတော့ဘေးဟိုးတဲ့ငါမသေးခင်အတွက်လက်ဆောင်တစ်ခုပေးခဲ့မယ်။နေယူမလားပေါ့။ပေးပြပါဘာယူဘာယူဘာပေးမှာတော့ပြော။ကိုကျိုးတက်တာကြီးငါပေးမှာလို့ပြောရတယ်။အင်းအဲ့တဲ့ပါရီကျိုးစာအုပ်တွေရှိတယ်ပါလို့ပြောရတယ်။အဲ့စာအုပ်တွေမင်းဖတ်မယ်ဆိုရင်အဲ့ဒီကျိုးတက်တာကြီးတစ်ခုလုံးကပင်ပေးခဲ့မယ်။ပေးပြလို့သူကလည်းမာတက်တာကြီးမြင်ပြီးတော့ပဲကြိုက်ပြီးတော့ကိုသူကတူတော့တောင်းတာပေါ့ဗျာ။အဲ့လိုဆိုရင်လည်းပဲဒါရဲလို့ကဲဒါကျိစားယူရမယ်ပေါ့ကျိပြီးယူရပါရဲ့ဗျာ
်အဘယ်လိုကျေရပါတော့လို့ဆိုတဲ့ခါကျငါကျေးစားကိုချပေးမယ်တဲ့အဲမဲကဘုရားညောင်ရိုးရဲညောင်ရိုးကိုကန်လိုက်တယ်ဘုရားရှိမှာမင်းထိုင်တယ်ထိုင်ပြီးတော့ဒါမြတ်စွာဘုရားဆိုတော့ကိုယ်ညက်ချပေးသူလည်းမြတ်စွာဘုရားပေါ့တပီတော့ဟောသူကသူလည်းတပီတော့ပေါ့ဒါဖတ်ပါမယ်ဘုရားပေါ့အဲဒါဖတ်ပါမယ်ဘုရားပေါ့ဒါမရှိတော့ရင်လဲရုပ်ရှင်ကြောင်ညာလဲဖတ်ပါမယ်ပေါ့နော်ရုပ်ရှင်ကြောင်ညာလဲဖတ်ပါမယ်ပြက်ကတိလဲဖတ်ပါမယ်ဟုတ်တော့အဲ့လိုကိုကိုချပေးတာလေဗျာချပေးပြီးတဲ့ခါကျတော့သူဘုရားစီကိုကျေးလိုက်တာပဲကဲဒီပြုံးတဲ့ဓာကြီးကိုမင်းယူတော့သူကပေးတာလေဗျာပြီးပြီးနောက်သူရတဲ့ခါကျသိမကြခဲ့အဲ့ဒီခွေကြီးလည်းသေရောပေါ့ဗျာသေတဲ့ခါကျအဲ့ဒီပြုံးတဲ့ဓာကြီးဖွင့်ကြည့်တဲ့ခါကျတော့ပြောလို့တော့အပြာသာဟုတ်တယ်လည်းရှိတာပဲတဲ့ဟာဝုဒ္ဓသာဟုတ်တယ်လည်းရှိတာပဲဘာသာရေးသာဟုတ်တယ်လည်းရှိတာပဲတခြားဘုသူတော်သာဟုတ်တယ်လည်းရှိတာပဲအစုံရှိတာလေဗျာအဲ့ဒါလေသူကလည်းဖတ်ပါမယ်လို့ချိန်ထားတဲ့အတိုင်းသူလည်းပဲတတ်နေတယ်ဗျာကြိုးစားပြီးဖတ်တယ်ခဲ့ကြာတော့သူကသာဖတ်တမိုင်းဖြစ်သွားတယ်ဟောအဲ့လိုဖြစ်သွားတာအဲသမီးတို့ဒါအတူယူဖို့ရတဲ့ဒါပြောလိုက်တာတော့အဲ့လိုမှတပည့်တော်ကအတုမယူကြဘူးသူရဲ့ဟုတ်တော့ဟာငါတို့အတုသွားကြလားဒီလိုဖြစ်တဲ့ဟာလို့ထူတာကိုကြားရတာနဲ့တော့ပါအဲ့လမ်းကိုမလိုက်နိုင်ဘူးသူရဲ့တော့ဒီအောင်မသိရပါဘူးပြတော့အဲဘာမှသိပြရဘူးလို့ဆိုလို့ရှိရင်ကိုယူတဲ့ຢာကကိုနဲ့မတော်တာလည်းဖြစ်ချင်ဖြစ်မယ်ဗျာနော်ကိုမယူတဲ့ຢာကလည်းကိုနဲ့တော်တယ်လည်းဖြစ်ချင်ဖြစ်မယ်ဗျာဟုတ်တော့အဲ့တော့ကိုယူတဲ့ຢာကိုနဲ့မတော်တာမဖြစ်ရလေအောင်ကိုယူတဲ့ຢာကိုယူတဲ့ຢာကိုမယူတဲ့ຢာကကိုနဲ့တော်တာဖြစ်ရပဲပြောချော်တော့မှာမဟုတ်လားအဲ့ဒါလည်းမဖြစ်ရလေအောင်ဆိုရင်အတိရှိဖို့လိုတယ်ဗျာနော်အတိဟာအစိုးရကပြောတဲ့တိုင်းဘာသာတရားချစ်ကြရတယ်ဆိုဘာသာရေးရလည်းပဲကောင်းပသုံးပါတာဘူးဗျာနော်ပသုံးပါတတ်တဲ့အခါကျတော့အဲစာပေနဲ့ဒါတို့ဘုဒ္ဓတာကိုဘာသာကိုရှာတော့မှာလို့ဒီလိုဆိုလိုတာပေါ့နော်အဲ့လိုကိုယ်ကတော့ရှားတော့ပါလို့ဆိုတဲ့ခါကျဘယ်လိုရှားပါတော့လို့ဆိုတော့စာဖတ်ပြီးရှားပဲဟုတ်တော့အဲအပေါင်းရောင်းလေးတွေလည်းပဲလိုက်လျောပြီးတော့ပေါင်းသင်ပြီးတာလားသူ့သဘောလေးတွေကိုယ်သဘောလေးတွေသူ့ပေးလာအောင်တိလာအောင်နေပြီးတော့ရှားပဲဟုတ်တော့အဲ့တော့ပေါင်းချတင်းရတဲ့ခါမှာဘယ်တော့မှစိတ်မဆိုးလေနဲ့ဟုတ်တော့ကိုယ်တည်းကြီးတဲ့လူလည်းစိတ်မဆိုးနဲ့ကိုယ်နဲ့ရွယ်တဲ့လူလည်းစိတ်မဆိုးနဲ့ကိုယ်နဲ့ငယ်တဲ့လူလည်းစိတ်မဆိုးနဲ့ဟုတ်တော့ကိုယ်ပြာကိုမေကိုစိတ်ဆိုးသလိုပေါ့နော်အဲ့လိုပဲသူဟောရာဟိတာများရဲ့မကျေတတ်တာများရဲ့ကိုယ်ချောက်သွားလိုက်တာပေါ့နော်အဲအဲ့လိုမျိုးလိုပဲစိတ်ဆိုးတယ်ဆိုရဲຢာကတော့လူတွေကြဆုံးခံမယ်ဗျာနော်ဒါကြောင့်မလို့ဒသိန်းလဲစိတ်ဆိုးတယ်မိတ်ဆွေလဲစိတ်ဆိုးတယ်ဘသူမှစိတ်ဆိုးတယ်ဟုတ်နော်ဘုရားသားချင်းချင်းချင်းလဲစိတ်ဆိုးတယ်မိလဲစိတ်ဆိုးတယ်ဖေလဲစိတ်ဆိုးတယ်သူတို့ဘလောက်မှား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 စိတ်ဆိုးတယ်ဟုတ်နော်အဲကိုယ်ပြေနေသလိုပဲတခါရဲ့ဘာကနေကိုယ်နဲ့ရှောက်သွားလိုက်ဒါပဲရှိတာပဲပေါ့နော်အဲအဲ့ဒါတွေပါလို့ပြောခုနကသာဖတ်ရမယ်နော်သာဖတ်တာကတော့အတိရှာအဲ့တော့သာမရှိဘူးဆိုတော့ရှိတဲ့သာကဖတ်ဟုတ်တယ်လားနော်တွေ့တာဖတ်ကြောညာတွေ့ကြောညာတာဖတ်နေဟုတ်နော်အဲ့လိုပဲမရှိဘူးဆိုပြည့်တယ်တော့ရှိတယ်ဘာလို့ပြည့်တယ်ဖတ်နေဟုတ်တယ်လားနော်ခုနကကိုကြီးကြောပြသွားတယ်လို့ပေါ့နော်အဲနောက်ပိုင်းဆိုရင်အဲ့လိုဆိုတကယ်ကိုတူဒါတော်သွားတဲ့လူတယောက်ဖြစ်တာပဲဗျာနော်တော်သွားတဲ့လူတယောက်ဖြစ်တာပါဘယ်လောက်ထိဖြစ်တော့စဉ်တော့ပြီးခဲ့တဲ့ဟိုလေးပေါ့နော်အာ90ခုနှစ်ဝေးကျန်လောက်ကပေါ့အဲသူအဲ့တော့ထောင်ပိုင်ဖြစ်နေပြီလို့ပြောကြလို့ပေါ့နော်အဲသူတို့လက်မှတ်ထိုးခိုင်းတယ်ကာချက်ပေါ့35ကျက်လားမသိဘူးသူရတယ်လက်မှတ်ထိုးခိုင်းတယ်လက်မှတ်ထိုးခိုင်းတာသူကတစ်ချက်ကတော့သူ့ခွင့်ရေးပဲဒါလက်မှတ်မထိုးလို့ရတယ်သူတော့အဲ့ဒီအချက်ကိုသူလက်မှတ်မထိုးအဲ့လက်မပထိုးရတဲ့ထောက်ပိုင်ရတယ်ဖြုတ်ရသူဟုတ်တော့ဖြုတ်ကိုပြလိုက်တာအဲ့တော့လေအမလေးထောက်ပိုင်ဖြစ်နေတာတဲ့တော့ဖြုတ်တာပိုကောင်းသေးတယ်လို့ပြောပါပါဗျာတော့သူကလက်မကိုပိုရောက်သွားတယ်လို့ပြောကြပါတော့အဲ့ဆိုလိုတာတော့အဲ့လိုပဲလူဟာတကယ်ကိုကိုယ်အသိနဲ့ကိုယ်ဆုံးဖြတ်တဲ့အနေအထားကိုရောက်တယ်လို့သူတို့ပြောလို့တာနော်အဲ့သူမီးတို့လည်းပဲအဲ့လိုကိုယ်ပိုင်စိတ်ဓာတ်နဲ့ကိုယ်ပိုင်အသိနဲ့ရောက်ဆောင်နိုင်တဲ့အနေအထားကိုရောက်ဖို့ရတော်လူတွေဗျာဒါအရလူကြီးရှင်းမယ်နော်အဲ့လိုဖြစ်ဖို့ရတဲ့စိတ်တော့ခုနပြောသလိုစာဖတ်ရမယ်ဟုတ်တော့လားနော်အဲ့အဲ့လိုပဲတခါတည်းဝန်ကျင်ကလူတွေနဲ့ပฏิပတ်ခါမဖြစ်ရဘူးဟုတ်တော့အဲ့အဲ့လိုမျိုးလူနေထိုင်တာပြီးတော့လည်းပဲကိုယ်ကိုပြောဆိုသုံးပါပဲလူစကားကို
နားထောင်ကြည့်ရမယ်အချက်လက်မိလားမမိလားပေါ့နော်မိတယ်ဆိုရင်ကိုယ်နဲ့ယူရမယ်မမိဘူးဆိုရင်တော့လည်းဒါဟုတ်လည်းမဟုတ်ပါဘူးဆိုတော့ဖျက်ရှားမှာပေါ့နော်အဲ့လိုလုံနိုင်ဖို့ရအတွက်အဲတတိထားကြပါလို့ဒီလိုပြောပါပေါ့နော်အခုလိုမျိုးလိုသမီးတို့နဲ့တွေ့တုံးလေးပဲဒါဘုန်းတို့ခုလိုအတိပေးပြရတာကဘုန်းတို့လည်းဝါတာပါတယ်နော်အဲသမီးတို့လည်းပဲဘုန်းတို့ပြောသူချက်ကိုအဲဘာသာတိုင်းပဲနေထားရှိမယ်လို့ထင်ပါတယ်ဗျာတော့ဟေးဟုတ်ပြီအဲ့လိုဆိုလို့ရှိရင်တပည့်တို့တတ်နိုင်ကြတဲ့ခြေသုံးကြပါလို့ဒီလိုပြောရမယ်တော့အဲဘုန်းတို့တရားဟောနေကြရှိတာလေးရတော့ဘုန်းတို့နေတဲ့နေတဲ့ဒီတရားဘာတဏှာကြီးတဏှာကြီးတရားဟောလဲတော့အဲ့တဏှာကြီးတရားဟောတာကတော့ဘာရောက်နေတယ်လဲလို့ဆိုလို့ရှိရင်ဘုန်းတို့ဒီတရားဆိုတာကိုမသိကြဘူးတကဘာလုံးမသိကြဘူးလို့အဲဘောကအဲ့ဒီဟာကိုပြောတာကိုတလရှိတော့ဒီနားလေးမှာဟောတာပေါ့နော်မသိဘူးလို့ခရိယာနေလဲတရားမသိဘူးလို့မုစလင်နေလဲတရားမသိဘူးလို့ဟိန္ဒူတွေလဲတရားမသိဘူးလို့တို့ဗုဒ္ဓဘာသာကိုယ်ဖြစ်တယ်ဘုန်းကြီးတွေရောလူတွေရောလဲတရားမသိဘူးလို့တရားမသိတော့ဘာဖြစ်တယ်လဲဆိုကိုပြောချင်တာကိုပြောချင်တယ်လို့ပြောလိုက်တတ်ကြတယ်ကိုလုံးချင်တာလဲလုံးချင်တယ်လို့လုံးလိုက်တတ်ကြတယ်ကိုယ့်ရဲ့မျက်နှာနေသားကိုလဲအမချိုးတာလဲကိုချိုးချင်တယ်လို့ချိုးလိုက်တတ်ကြတယ်တက်တယ်လို့ဆိုတော့လေကမောက်ကမတွေကိုလျှောက်ဖြစ်ကုန်တာပေါ့နော်ကမောက်ကမတွေလျှောက်ဖြစ်ကုန်တဲ့အခါကျတော့လူတယောက်နဲ့တယောက်ကမချိတ်ဆက်မိဘူးတကယ်လူတယောက်နဲ့တယောက်ချိတ်ဆက်မိတယ်လို့ဆိုတာကဟောဒီအပြောကမှန်တမ်းနေတာရဲ့အပြုကမှန်တမ်းနေတာရဲ့မျက်နှာနေသားကိုလည်းပါချိုးတာလေးကမှန်တမ်းနေတာရဲ့အဲ့ဒီအချက်၃ချက်နဲ့ပဲလူတယောက်နဲ့တယောက်ဟာချိတ်ဆက်မိတာပေါ့ဥပမာတို့တမီးတို့ဟာသမီးတို့ငယ်ငယ်တော့သမီးတို့မိဘကိုဒါချစ်ကြပါပေါ့နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့သမီးတို့မိဘကသမီးတို့ပေါ့ပါပြောရလဲမှန်တမ်းနေတယ်ပြောရလဲမှန်တမ်းနေတယ်ညာလဲမှန်တမ်းနေတာဟုတ်ဟုတ်တယ်လားနော်သမီးတို့လည်းသမီးတို့ရဲ့မိဘတွေကနေပြီးချစ်ကြတာလည်းခံရချင်ခံရမှာပေါ့နော်ဟုတ်လို့ဆိုတော့သမီးတို့ကသူ့ကိုကတ္တိကဖဲလည်းမလုပ်ဘူးအပြောလဲပဲဟုတ်နော်ကတ္တိကဖဲလည်းမပြောဘူးမျက်နှာအနေထားမျက်နှာချိုးရလည်းပဲဒါရှိခောက်ချိုးကြီးနဲ့ကိုပြီးကိုပါကိုဆက်ဆံတာလည်းမရှိဘူးသူရဲ့ကိုယ်တမီးလေးကိုချစ်ပါပေါ့တို့ကလည်းတော့အေးချစ်တယ်ဆိုတာတယောက်တယောက်ချိတ်ချက်ပြရပဲဗျာနော်အဲတကယ်လို့သာတပည့်တော်ကကတ္တိကဖဲ့စကားတွေပဲပြောတယ်ကတ္တိကဖဲ့အပြုတ်မူတွေပဲပြုတ်ဝဲကတ္တိကဖဲ့မျက်နှာအချိုးတွေလည်းချိုးပြီးတော့မိဘအရေးကြီးကိုဆက်ထားလဲအဲ့ဒီမိဘကနေပြီးတော့တပည့်တော်ကိုချစ်တော်မူတာဖြစ်ပါတော့အားကတပည့်တွေကတော့တို့ဟာတို့ခွဲပြီးမနေနိုင်သေးခင်တွင်းလာကွာဖြစ်ထားထားတာပါတဲ့ဟောဖြစ်ပါတော့သိညစ်လာပြီတဲ့ဒီတပည့်တွေဘလို့ကြပါဘူးတောင်ဖြစ်ပါဗျာနော်ဒါအချိတ်ဆက်ပြဲသွားတာလို့ပြောရမှာတော့အဲ့လိုအချိတ်ဆက်ပြဲသွားရင်တော့ဆင်းရဲကြပါပဲဗျာတော့အဲ့လိုမျိုးလို့မဖြစ်အောင်ဆိုရင်လူဟာတိုးတဲ့သူချိတ်ဆက်ပြီးရတယ်ဟုတ်ပါတော့အဲ့လိုချိတ်ဆက်ပြီးမှလူဟာပျော်တာဗျာအဲ့လိုချိတ်ဆက်တာမဟုတ်ပဲနဲ့ချိတ်ဆက်တာလေးတော့ရှိသေးရဲ့အဲ့ချိတ်ဆက်တာပါလဲဆိုကိုယ်ပေးတဲ့လူဆိုတော့ဟုတ်ပြီလေလူတော့ငါတို့ကဒီတော့ပြန်ပြီးတော့ဆက်ဆံရမှာပေါ့ဟုတ်တယ်မလားနော်အဲလိုမျိုးလိုပေးတာကိုလောက်တာမဟုတ်ပဲနဲ့အဲနောက်ထပ်ဆက်ဆံတာလေး तू ကပတ်သက်ရှိတယ်ဟာပတ်သက်ရှိတဲ့သူကငါတို့ကိုလည်းပါးစားနိုင်တယ်အတော့ဘို့လဲ तू ကပညာရှိတယ်ဟာပညာရှိတဲ့သူကလည်းငါတို့ကိုစောင့်ရှောက်နိုင်တယ်အဲနောက်တစ်ခါ तू ကနေအာနာရှိတယ်ဟာအာနာရှိတဲ့လူတွေလည်းငါတို့ဘောမှာတစ်ခါနဲ့ဖိနှိပ်တာတွေပါလေဘာသူဆက်ဆံတာရယ်မလုပ်ခဲ့နေနိုင်တယ်အဲ့လိုမျိုးလိုဖြစ်အောင်အတွက်တို့တော့သူ့တော့ဖြစ်ဒါချိန်ဆက်ပြီးအောင်နေရမှာပဲဆိုပြီးတော့အဲ့လိုချိန်ဆက်တာမျိုးရှိတယ်အဲ့ဒါကတော့အဲ့ဒီချိန်ဆက်ပြီးတာကအပြတ်ချိန်ဆက်ဖို့လို့သူတို့ပြောရပါတယ်လို့ဘိုးကဒီနားမှာတော်တဲနေတာပဲเนาะအဲ့လိုတော်တဲနေရင်ကနေပြီးတော့ဒီကနေ့အနေထားစီဖြီးဖြီးရောက်လာတဲ့ခါကျတော့အဲတကယ်တော့ဘာလဲလို့ပြောလို့ရှိရင်ဘာဖြစ်လို့တရားမသိတာလဲလို့ပြောမတရားမသိလို့လို့မတရားမသိဘူးလို့ဆိုတာပါလဲဆိုတော့ကိုပြောတာပါပေမဲ့လည်းပါပါမသိဘူးကိုလုပ်တာပါပေမဲ့လည်းပါပါမသိဘူးကိုနေနေတာလည်းပဲပါနေပြီပဲလို့ကိုပြက်နာအနေထားကိုလည်းအပါချိုးလိုက်ရပါနေပြီပဲလို့လည်းပါပါမသိဘူးလို့ပါပါမသိဘူးလို့ဆိုရင်တော့သူကမှန်တယ်လို့အထင်တာလို့သူပြောတယ်ဟာတော့မှန်တာပဲသူလုပ်တာလည်းပဲမှန်တာပဲသူ့ရဲ့ပြက်နာအနေထားကိုလည်းအပါချိုးထားတာလည်းမှန်တာပဲလို့ဆိုတော့အဲ့ကိုလောက်တာကိုကိုမှန်တယ်ကိုဟုတ်တယ်ကိုလောက်ကုန်တော့လို့ဩအဲ့ဒါမတရားကိုမသိတာပဲလို့တကယ်တော့ကိုလောက်တာကတပတ်တူနဲ့ချိန်ဆက်ပြတ်မယ်ဆိုရင်အဲ့ဒါမတရားဘူးကိုပြောတာကလည်းတပတ်တူနဲ့ချိန်ဆက်ပြတ်မယ်ဆိုရင်
ဲ့ဒါလည်းမတရားဘူးပြောဖို့မတရားဘူးကိုယ့်ရဲ့မျက်နှာအနေထားကိုလည်းအဘချိုးတာကတပတ်သူရဲ့ခင်မင်းစရာအဖြစ်ကဒီပဲပြက်ပြဲပြီးတော့သွားကြရှိတယ်ဆိုရင်ဒါအဲ့ဒါလည်းမချိတ်ဆက်ပြတာပဲအဲ့ဒါလည်းမတရားဘူးအဲ့လိုဖြစ်ပေမဲ့သူများတွေကကိုလုံးတယ်လို့လုံးတာပြောဆိုတော့မတရားမှန်းသိတယ်သူများတွေကကိုပြောတယ်လို့ပြောတာပြောဆိုတော့အာဒီသူပြောတာမတရားဘူးလို့သိတယ်သူမတရားတဲ့ဟာမျိုးပဲကိုပြောကြရှိလို့ပြောလိုက်လို့ရှိတယ်ပဲကိုပြောတော့တရားတယ်လို့ထင်တယ်ပေါ့တော့ကိုလုပ်တော့လည်းတရားတယ်လို့ထင်တယ်ကိုနေနေတော့လည်းတရားတယ်လို့ထင်တယ်ဆိုတော့ဩမတရားကိုမသိဘူးလို့မတရားကိုမတရားမှမသိတော့လို့အဲ့ဒီမတရားကိုမရှောင်တတ်ဘူးလို့မတရားကိုမရှောင်တတ်ရင်မတရားကိုလာလာစွတ်ပြီးလို့ထင်တော့အဲ့ဒီမတရားတဲ့သူကိုကျန်တဲ့သူတွေကနေပြီးတော့ခင်းခင်းနဲ့တခါလဲလှည့်လှည့်ပြီးတော့ခါရပြန်လာကြည့်လို့တော့ကြပါဘို့လို့ဒီလိုဆိုရင်သူနဲ့ချိတ်ထက်ပြီးတဲ့ဟာကဘာမှတိတ်မရှိဘူးဖြစ်လိမ့်မယ်လို့အဲ့လိုမျိုးလို့မဖြစ်ဖို့ရတဲ့လူတယ်လို့ဆိုတာမျိုးကိုဘုရားနေပြီးတော့ဒီနေ့မှပြောနေတာဗျာနော်အဲ့တော့အဲ့လိုမတရားမှမတရားကိုမတရားမှမသိတဲ့အတွက်တရားလည်းမသိတာဖြစ်ကြောလို့တရားတရားမှတော့မသိနေပါတော့တရားရအောင်ဘယ်လိုလုပ်ကြပါတော့ဆိုတာမလေးဒီခါလေတရားရိပ်သာသွားပြီးတရားတွေဘာတွေအထောက်တာလို့ဘုန်းကြီးတွေဒီသွားပြီးတရားတွေဘာတွေနားယူတာလို့ခါလောက်တာပေါ့အဲ့ဒီဘုန်းကြီးကိုယ်ကတောင်းမှတရားကိုမသိဘူးမတရားလည်းမသိဘူးခုနရိတ်တာပြနေတယ်ဆိုတဲ့သူတွေတောင်းပါလည်းပဲတရားလည်းမသိဘူးမတရားလည်းမသိဘူးအဲခရိယတိမူဇိလနေဆိုတော့သူတို့ရဲ့ဘုရားကျောင်းတွေပလီတွေသွားသွားပြီးတခါလာသူတို့တရားနာပါပေါ့ဘုရားရှိခိုးပါပေါ့ဘုရားရှိခိုးတာနေတာအဲ့ဒီတရားဟောနေတယ်ဆိုတဲ့သူတောင်းမှတရားလည်းမသိဘူးမတရားလည်းမသိဘူးဆိုတော့သူတို့လည်းပဲသူတို့အရေးကြုံလာရဲ့မတရားတာလည်းတရားတယ်လို့ထင်တာပဲတရားတာလည်းမတရားဘူးလို့ထင်တာပဲလို့ဆိုတော့တရားနဲ့မတရားကိုသူတို့မသိဘူးသူ့အတွက်ကောင်းတဲ့ထင်နေသေးရဲ့တရားပဲသူ့အတွက်မကောင်းဘူးထင်နေတာဆိုရင်မတရားဘူးဟောအဲ့လိုဖြစ်တာဆိုတော့တရားနဲ့မတရားမခွဲတတ်ဘူးလို့မခွဲတတ်တာကဒီကနေ့ကမ္ဘာပေါ်မှာလူဥယျာတန်ပေါင်း 9,000 8,000 နီးနီးလောက်ရှိတယ်တန်ပေါင်း 9,000 8,000 နီးလောက်ရှိတယ်တယောက်ကမသိဘူးဟာလို့ဘုန်းကြီးကလည်းပြောတာမလိုလုံးလားနဲ့ပြောကြရှိတယ်။တကယ်တော့မတရားဆိုတာဟာဘယ်လိုနေလို့လဲ။ဟောမတရားရဲ့လက္ခဏာကိုသူတို့မသိဘူး။မတရားတာကဘယ်လိုလက္ခဏာရှိတယ်လို့ဆိုတာမသိဘူး။တရားတာကဘယ်လိုလက္ခဏာရှိတယ်ဆိုတာလည်းမသိဘူး။လက္ခဏာဆိုတာကအဲပတ်သားစရာပဲ။ဥပမာလို့နွားကိုဝယ်ခြင်းနွားလက္ခဏာကိုကြည့်ရတယ်။ခွေးကိုကိုယ့်ရပါဘွေးရတဲ့ဆီခွေးလက္ခဏာကြည့်ရတယ်။ကြောင်မွေးကျင်လဲကြောင်လက္ခဏာကြည့်ရတယ်။အဲလူယူကျင်လဲပဲလူလက္ခဏာကြည့်ကြရတာပဲဗျ။လက္ခဏာသူတို့လဝါရအရေးကြောင်လေးတွေကိုလက္ခဏာလို့ပြောတာမဟုတ်ဘူးနော်။သူကဘယ်လိုနေလဲဘယ်လိုနေသူပါဖြစ်တယ်ညာဖြစ်တယ်ဆက်ရှိရက်။အဲလိုမျိုးလို့တိတတ်ဖို့ရတဲ့လုံဆောင်ရတယ်။ဒါကိုလက္ခဏာလို့ခေါ်တာပေါ့နော်။မတရားတာဟာလက္ခဏာရှိတယ်။မတရားတာရဲ့လက္ခဏာကိုဘယ်သူမှမသိဘူး။ဘုဒ္ဓဘုရားဝါဒဘုန်းကြီးတွေကမသိဘူး။သူတို့ကဖျားဟောခဲ့တဲ့လက္ခဏာအိဋ္ဌာတဲ့ဒုက္ခတို့အနတ္တတို့ဆိုတဲ့လက္ခဏာတွေကတရားတွေမတရားတွေမတရားရဲ့လက္ခဏာပဲမသိဘူးပြတော့အဲ့ဒီအိဋ္ဌာဒုက္ခအနတ္တကမတရားရဲ့လက္ခဏာမဟုတ်ဘူးဘာရဲ့လက္ခဏာလို့ဆိုတော့ယုတ်တတ်တည်တတ်တတ်တည်ယုတ်တတ်နေရဲ့လက္ခဏာတဲ့သူတို့ကသိကြတာဗျာယုတ်တတ်ကမတရားတာလည်းမဟုတ်ဘူးတရားတာလည်းမဟုတ်ဘူးယုတ်တတ်ကတော့တရားသူမှလည်းရှိတာပဲမတရားသူမှလည်းရှိတာပဲအဲ့လိုဆိုတော့တရားသူမှရှိနေပြီဆိုကြတဲ့ယုံနာကမတရားတာမဟုတ်ဘူးလို့ပြောရမှာပေါ့တော့မတရားသူစီမှာလည်းယုံနာရှိတာပဲလို့ဆိုတော့အဲ့ဒီယုံနာကမတရားတာမဟုတ်တာလည်းထင်ရှားတယ်လို့သူပြောရမှာပေါ့တော့အဲ့တော့သူလိုတာကတော့ဖြင့်အဲ့ဒီယုံနာလို့ဆိုတဲ့ပရမတ်တွေကိုအဲလက္ခဏာတင်လိုက်တဲ့အခါကျခုနအနိစ္စဒုက္ခအနတ္တတဲ့တင်တော့တာဗျဟုတ်တော့အဲ့ဒီတော့ပြောမစင်တော့အနိစ္စဒုက္ခအနတ္တကအဲ့ဒီယုံနာနေရဲ့လက္ခဏာမဟုတ်ဘူးအဲ့ဒီယုံတဲ့နေရဲ့လက္ခဏာမဟုတ်တာဘုံပန်းငူကိုဘုန်းတော်ဗုဒ္ဓဘာသာတွေကဘယ်ပညာရှင်သွားမေးပေးအဲ့ဒါဘုံပန်းမသိဘူးဗျာဒါဖြင့်အဲ့ဒီအနိစ္စဒုက္ခကတ္တကဘာလို့ဟောပါလို့လို့ပြီးမတရားတာရဲ့လက္ခဏာဆိုတော့မတရားတာကိုဖြည့်လွယ်ကြည့်ရမှာမတရားတာမှာအနိစ္စလက္ခဏာရှိသလားဒုက္ခလက္ခဏာရှိသလားအတ္တလက္ခဏာရှိသလားတရားတာကောအနိစ္စဒုက္ခအတ္တဆိုတဲ့လက္ခဏာတွေကလွတ်တဲ့လက္ခဏာရှိလားဒါကိုကြည့်ရမှာအလိုဆိုရင်အနိစ္စလက္ခဏာကဘယ်လိုအနေရှိတာတို့ဒုက္ခလက္ခဏာကဘယ်လိုအနေရှိတာတို့အနတ္တလက္ခဏာကဘယ်လိုအတိပ္ပယ်အနတ္တအတိပ္ပယ်ရှိတာတို့လို့ဆိုရလဲသိရမယ်ဗျာအဲ့လိုသိအောင်ကလည်းပဲအတော်ကြီးလုပ်ရပါမယ်ဗျာ
အဲ့ဒီဘိုက်ဆရာကိုဟိုကဒီနားမှာပြောနေတယ်ဗျာတော့ဒါတော့တပည့်တို့အဲဦးကျော်အေးတို့ခုလိုမျိုးလိုကြောက်လာခိုက်ကလေးဆိုတဲ့အခါကျတော့ဒါလေးကိုဒဇောတစဖြစ်တယ်ဗျာပြောလိုက်ရတာပေါ့တော့အဲ့တော့ဒဇောတစဖြစ်တယ်ပြောလိုက်ရတာလေးကပြည့်စုံတာတော့မဟုတ်ဘူးပေါ့တော့အဲ့လိုမျိုးလိုပြည့်စုံတာမဟုတ်ဘူးဘယ်လိုလဲအဲဘုန်းတို့ဒါလေးပဲပြောနေတယ်လို့ဆိုတဲ့အကြောင်းလေးတော့ဆက်ပြီးလိုက်တာပေါ့တော့တကယ်တော့ဒါမပြောခင်အတွက်လည်းဗျာဘဝပွေးပြီးဘဝနေထိုင်လေးတွေပေါ့နော်အဲဘယ်လိုနေထိုင်ရပါဘယ်လိုလုပ်ကြရပါဆိုတာလေးတွေကိုဒါဒီတိုင်းကြီးပြောပြီးတကလားဘိုးလည်းပြောလာလိုက်တာနော်ဟောတပည့်တို့အခုလောက်သေးတော့အဲပြောခဲ့ပြီးတဲ့စကားဟာကားလဲတာလေးကြီးတဲ့တော့ဖြစ်မယ်လို့ထင်ပါတယ်နော်တကယ်တော့နားမလည်ဘူးလို့ဆိုရင်လည်းပဲတတ်နေသမျှဒီဒါလေးကိုထပ်ထပ်ပြီးတော့လည်းပဲတတ်ထောက်နိုင်ဖို့ကြိုးစားကြည့်ကြပါဗျာနော်အခုဘိုးနေနဲ့တွေ့တာလေဆိုရင်အဲဘုတ်တွေနဲ့ဖန်ထားတယ်ဆိုရင်အဲ့ဒီဘုတ်တွေနဲ့ဖန်ထားတဲ့ဟာလေဘုတ်တွေဆွေးထားဝင်နေတဲ့ဟာလေရှိတယ်ကြတော့ရှိပြီဆိုရင်ဥကျော်ကြီးအဲ့ဒါကိုလည်းပဲတစ်ခါယူပြီးတော့ကြည့်ပါပေါ့တော့ဒါလို့ဆိုရင်နောက်လူတွေအတွက်ဒါအတုံးကျတဲ့ဟာတွေဖြစ်တဲ့အတွက်လေ့လာရပါလိမ့်ဗျာတော့ကဲဒါဆိုတော့ဘိုးပြောတဲ့စကားနှစ်နာရီပြီတော့မယ်ဗျာတော့အဲနှစ်နာရီလောက်ဖြစ်တော့မယ်ဆိုရင်တော့လည်းပဲနည်းနည်းများသွားပြီတော့သိပြားလို့သွားရင်လည်းနားရည်ကြီးပြီတကားဒါကြတော့ပို့ပြီးတော့တောက်ကြည့်ရတော့မယ်နော်အဲဒီလောက်ပဲဘုန်းတို့တော်ကြရအောင်နော်အဲလို့ဆိုတော့ဒါလေးလည်းပဲအဲဝတ်တာနိုင်ကြမယ်လို့ထင်ပါတယ်ဝတ်တာနိုင်ကြတယ်ဆိုရင်ဝတ်တာရဲ့အထိတ်ဘက်ကိုဖော်ပြတဲ့အနေနဲ့၃ချိန်လောက်ဓာတုခေါ်ပြီးတခါဘုန်းတို့တရားပွဲကိုနေလုံးချုပ်လိုက်ကြသူပြနော်ကဲဟုတ်တယ်